ကြတာအောင်เนาะတက်တာထိုင်းပြီးတော့ဆင်ခြင်ရအောင်เนาะဒီဘုရားဘုရားကမနာယကြီးတဲ့အလုံးလုံးမှတ်ကြပါဘုရားရှင်ကိုနှုံးသားမှာပြင့်နေလို့လဲဆိုကြပါတယ်ဘုရားကြမယ်ဘုရားရဲ့ခါမှာ ကိုယ့်ရဲ့နှုံးသားမှာရှင်းနေအောင်ရနေတဲ့စိတ်တည်းမရှိအောင်အမိုက်ရှင်းလို့ရှင်းရမယ်ပြင်ကားတာအစအဆုံးမှာကိုယ့်ရဲ့အချိန်ကိုဘုရားအတွက်အပြည့်ပေးရမယ်အိပြတမုထာပြီးတကယ်ချက်တဲ့စနေပူဇော်မယ်ဆိုရင်အနာဂတ်မှာမှန်းစာမရအောင်ယူကြည့်တယ်လို့မှတ်ကြနော်ရှားစိတ်ကူးကြမဖို့အောင်စိတ်နဲ့စာဖတ်တယ်လို့စိတ်နဲ့စာဖတ်တယ်လို့နော်စလုံးလေးပေါ်ပြီးအောင် ပူဇော်ကြမယ်နော်အာတောတထာမယာဣတိတာရုမေဝေတ္တရှင်တော်မူ၍အကောင်းမှုတရားကိုစိတ်ဝေယနာကေပြုရမမှု တတ်တာလို့ပြောင်းထိုင်ကြမယ်နော်ဒုံနဲ့ဒုနဲ့ခွေထိုင်ကြပါပြောင်းပြောင်းထိုင်ကြနော်ခုံနဲ့ထိုင်လို့ရပါတယ်
တန်ဆယ်ပါးကိုတစ်ခါတင်ငါ့ကိုဆိုတော့ပူတော်ရအောင်နော်တွေ့အံဖြစ်လွဲရောင်းဝယ်ရှုံးခြင်းဤလိုက်တော့တော့ကလည်းအဆုံးကြီးတဲ့အားလုံးဒီထဲမှာပါလာတွေ့ရပါတယ်ဒါပုံစံတွေအားလုံးကချမ်းသာခြင်းရတယ်လေဇီဝဥစ္စာတုတ်တဲ့ခြင်းနဲ့ဝိညာဉ်အပိုင်ဖြစ်ခြင်းနဲ့တိုက်ကစတဲ့ဖြစ်စိတ်တိုင်းကြဖြစ်ရင်မကောင်းလားတော်တယ်စိတ်မှာကဆွဲရမရှိဖြစ်ပါမလားဟုတ်တယ်အကုသိုလ်တက်ကဖြစ်အားကုသိုလ်ကအဲ့အာနော်တင်ခဲ့ပြီးသားအဲ့တော့ကုဋ္ဌာဏမှာကဒေါသအထရာဆိုတော့ဒေါသဆိုတဲ့နှလုံးကအေးလားအပူလားဟုတ်တယ်အဲ့ပြမတဲ့ကံတရားတဲ့ရှိလို့ရှိရင်တဲ့ဒီဒန်းဆယ်ပါးကအကုန်လုံးဖြစ်စေအချို့ကြဖြစ်စေသိနိုင်မယ်လို့ဖခင်အမိရှိထားတာနော်တတိဝိဒ္ဓကြည့်လို့ရှိရင်သွေးနဲ့အငယ်တွေနောက်ဆုံးပဲမိလောင်စွာခန္ဓာရဲ့မိလောင်ငရဲမိကြီးအောက်ထိဆင်းသွားတာဘာနဲ့ဘာပြတ်သွားတာနော်ကောင်းပြီဒီနေရာမှာဘုန်းကြီးတို့ဘာကြောင့်ဖြစ်နေဆိုတော့ခုနကပြိုင်သိပေါ်လာတာတဲ့ဒီကျေးဇူးတရားတွေမတိလို့တဲ့ဘာလဲနော်ဟုတ်ကဲ့နော်အဲကျေးဇူးတရားကိုမတိလို့ရှိရင်မေတ္တာကမလာဘူးတဲ့ဘုရားကလည်းတတိရှာတာပါပါလေဒီတော့ခရတဲ့ခါမှာခင်မွန်စကားကကျေးဇူးရှိတဲ့ပုဂ္ဂိုလ်တိုင်းကိုခင်မွန်ခေါ်တာအဲခင်မွန်နဲ့ပတ်သက်လို့ရှိရင်ပဋ္ဌာန်းကျမ်းကြီးတို့ရတယ်။အော်ကျေးဇူးတရားဒီဘုရားရှင်မိတ်တော်မူတာကအမှန်ခက်တဲ့တရားတဲ့ကုသိုလ်အကုသိုလ်ခက်ပါတယ်။လောကမှာရနိုင်ခဲ့တဲ့ပုဂ္ဂိုလ်၃ရှိတယ်။ဘယ်လိုလဲ။နံပါတ်၁ကကျေးဇူးကိုတည်တတ်သောပုဂ္ဂိုလ်ပြောကြည့်ပါဦး။ဟုတ်တယ်။ဘုရားကိုယ်တိုင်ကအမှန်တရားခဲ့တယ်လို့ဆိုထားတယ်။နှစ်ကကျေးဇူးတရားအသင့်ကျေးဇူးကမှရှိပါတယ်လို့အများရှိပါရဲ့နှစ်ယောက်ချင်းတော့ဖွဲ့ဟပြောရတဲ့ပုဂ္ဂိုလ်တဲ့ဖွဲ့ဟနေကြည့်တဲ့เนาะဒါမမိရဘူးတဲ့တခါကျေးဇူးဆက်တဲ့ပုဂ္ဂိုလ်တဲ့ဘယ်နှူတော့အဲ့တော့ဘုရားညံတော်နဲ့တောင်းမှရခဲ့တယ်ဆိုတာဘုရားစဉ်းစားရမယ်စကလုံးတို့မြည်စီမှာအရေးမရှိပါဘူးအနကုသိုလ်အကုသိုလ်ကတော့ခံစားမှုနဲ့ဘာကြောင့်လဲမရနိုင်ဘူးလားရတယ်။ဒီမှာကြတော့အဲ့နဲ့ခက်တယ်တဲ့။ကုသန္တမှာကျေးဇူးတရားရှာပါဆိုတဲ့ခါကြတော့ခံစားမှုနဲ့လည်းမသိနိုင်ဘူးတဲ့။ဒါတော့ခက်ခဲပါတယ်။ဉာဏ်နဲ့ပဲဆက်ဆံရတာတဲ့။ဘာနဲ့ဆက်ဆံရနော်။ဘုန်းကြီးတဲ့သူများကိုဟောမယ်ဆိုတော့ကျေးဇူးကဘာလဲပေါ့ဆိုတော့တကယ်လည်းမသိခဲ့ပါဘူး။သိတဲ့အောင်လည်းမသိပါဘူး။ကဲဆိုင်နဲ့ပဋ္ဌာန်းကျမ်းကြီးတွားတွေ့ရတယ်ပဋ္ဌာန်းကျမ်းကြီးကယေຊုပြတာတဲ့ပစ္စည်းလို့ခေါ်တယ်ဘယ်လိုခေါ်တော့မြန်မာလူကအထောက်ပံ့တဲ့မြန်မာလူကအထောက်ပံ့ဥပမာပြောအောင်နော်ဒီဆုံးလေးတနက်စားလိုက်တယ်ဆိုရင်တဲ့ဝမ်းနဲ့မှကြိတ်ရှည်သွားပြီးတော့ဩဇာလောင်ပြီးကျင်ကြီးကျင်ကတွေ့တာကိုွဲသွားတယ်ပိုးရစားတာတက္ကနာဝါမင်းတို့ချေပြန်တာတက္ကနမစင်ဖြစ်တာတက္ကနရင်ငယ်ဖြစ်တာတက္ကနပြီးတော့ကာမဇက်စီလိုပဲတဲ့ဒီထဲမှာထောက်ပံ့လာမျိုးလုံးကိုထောက်ပံ့နေဓာတ်ချောက်ပံ့နော်နာနာတရားကိုနှလုံးသားဒီထောက်ပံ့လာအဲ့ကျေးဇူးလို့ခေါ်တယ်အဲ့ကျေးဇူးတရားဟာဝင်နဲ့ချေလို့မရဘူးတဲ့ဝင်နဲ့ချေလို့ပါလဲဒီထဲမှာရှင်သာရိပုတ္တရာကြီးကိုဘုရားချူးချူးပုံတို့မှတ်သားရတယ်ဒီနေ့ဘုံနာဦးတရားအသက်80ဝိညာဉ်ဖြစ်ပြီအဟံပါတောင်းတော့ဘုရားသူပါရမီကြည့်တယ်ဖြစ်ယဟန္တာမတိတယ်တို့တော့
ဆုံးမခံနိုင်ဘူးသူ့ကိုစောက်ရှောက်အောင်မှာတက္ကပိတ်ကကြည့်ပြီးတော့ဘုရားကသိရတဲ့အမိတယ်တဲ့သူယဟန်ဝင်ရင်ဘယ်သူစောက်ရှောက်မလဲဆိုတော့ရှင်သာရိပုတ္တရာရှင်မြတ်ကြီးကလက်ကတော့တင်လက်ဥချပြီးတော့ခိုင်းပြီးတော့တောင်းအောင်ပေးပါလို့တောင်းတယ်တဲ့ဘုရားသိရတဲ့မိဗျာနဲ့ဘယ်ကျေးဇူးတရားမြင်လို့လဲလို့မြေတော့ဆောက်ခံတော့ဆုံးနေတူအောင်လောင်းထားဘူးတဲ့အဲ့ဒါစားထားပါတယ်ကြားလာပြီကျန်တော့အခုဘာလို့ရှိတယ်လဲမြေတော့တဲ့ပဋ္ဌာန်းဒီအားဖြင့်လက်တိပစ္စည်းရောလို့ခေါ်တယ်ဘယ်လိုခေါ်ရောဒီစွမ်းတဲ့ခွန်လေးဆိုကြားဦးတယ်မလားဟုတ်တယ်နော်ပြတော့တစ်ခါမှယုကကလေးပေါင်းပါလို့လေ9000ကျော်စိတ်ကတသိန်းကျော်ပေါင်းလောင်နေတာအပြတ်ပောက်ခွဲပျက်စီးပြီးတော့နေတာအဲ့တော့အတ္တတဲ့အစားထိုးပေးရတာတက်တက်ပါတော့အဲ့တော့အတ္တကိုဆက်ဆွမ်းကအတ္တကိုဆက်ပေးတာအတ္တတူချင်းလူစင်းအင်္ဂါကိုလည်းတူချင်းချမ်းသာတူခြင်းခွန်အညာကိုလည်းထောက်ပံ့နာလို့ဆိုထားတယ်အဲ့တော့စားရဆုံးတဲ့တစ်စီကထောက်ပံ့လိုက်တာအဲ့တော့ပြီးတဲ့ခုနှစ်ရက်လက်ရှင်နေလာပြီထောက်ပံ့တာကြားထဲမှာသူကအဆက်မပြတ်ထောက်ပံ့တာဖြစ်သောကြောင့်ရှိတော့မရှိတော့ဘူးဒီဘက်ကလက်ဆင့်ကမ်းတာဖြစ်သောကြောင့်ယေရှုရှိမနေဘူးလားဟုတ်တယ်အဲ့ယေရှုတရားဟာငုံနေချုပ်လို့မရဘူးကုမရှိနေတယ်အဲ့ဒါမြင်သောကြောင့်ယဟန်တာပြီးတော့ခန္ဓာကြတိတိဆုံးခံပြီးဆောက်ရှောက်သွားတယ်မှတ်ခဲ့နော်ယေရှုတိတော်ဘုရားအမနန္တရုခေါ်တာတဲ့အဲ့တော့ဘုသူဖြစ်ဖြစ်ဘာကြည့်လိုက်တဲ့နဲ့သူယေရှုနာမှာရှိမရှိအဲ့ဒါဘုရားဟောတော်မူတာကြည့်လိုက်တော့ပါတဲ့တဏှာရှင်လွန်းအာကြီးတော့အာလုဟာတဲ့မိဟောင်းဖာဟောင်းနေတဲ့ဘာရလဲဆိုမိဘကြတော့အာတဲ့ဥပနိဒိယအာဖြင့်အမနန္တအာကြီးတဲ့အထောက်ပံ့ယေရှုရှင်ဖြစ်နေတယ်တဲ့မိဘတွေတဲ့လူဖြစ်ရတာဖိုက်တဲ့ညမိဘဆောက်ရှောက်ရတာကိုယ့်အတ္တဟာမိဘအတ္တပဲလို့ဘုရားပြပါတယ်ကိုယ့်တ္တီဘုရားရှင်ကဲခတ်ပါအဲ့တော့မိနတာဒါဝိနာမပြတိတာရှင်ပြိမတရားဟောလို့သောတာပန်ဖြစ်အောင်ဘုရားဆောက်ရှောက်တယ်ခမဲတော်ကြီးလည်းအနာဂတ်ဖြစ်အောင်ဟောထားပြီးတယ်နတ်ရဆန်တဲ့အခါကျတော့ခမဲတော်ကြီးကိုကိုယ်တိုင်းတို့တာတဲ့လောက်အခန့်ကိုကိုယ်ရင်ပြောတို့ကြိုးရတယ်နော်ယေရှုဆက်ပါတယ်အဲ့တော့မှတ်ပါယေရှုတရားဟာတည်ဖို့မလိုဘူးလားဟုတ်တယ်အဲ့တော့တလောကလုံးမှာတဏှာရှင်တို့ဟာမိဟောင်းဖာဟောင်းနေတဲ့ဘယ်လိုခေါ်တော့ဒါကြည့်ကြည့်ကြတော့ကြီးမားလုံးတို့တဲ့ဘုရားဟောတဲ့ခင်ကြီးပြောဆိုဆရာကြီးကဥမာလေးခုပေးထားတယ်ဥမာဘယ်နှခုလဲရအောင်နော်အကြောင်းကောင်းရင်ကြီးနဲ့အနဘာကဘာမီကောင်းရင်ကြီးကဘယ်တော့ကျင်တယ်ပြောပြောတဲ့မိဘကျေးဇူးနဲ့နှမ်းရှင်နိုင်ရင်တဲ့အဖေကအပေါင်းတော်ဖြစ်မယ်လို့ဆိုတယ်တခါမြတ်တော်ကြီးကမြင့်တယ်ပြောတယ်ဘယ်တော့မြင့်မြင့်မိဘကျေးဇူးနဲ့နှမ်းရှင်လိုက်ရင်နွားယူပောက်ခံစားတော့ဖြစ်မယ်နွားယူပောက်တယ်နော်ဒီမဲ့တော့ဂိုင်းမီးသူကလည်းထူတယ်ပြောတယ်မိဘကျေးဇူးနဲ့နှမ်းရှင်လိုက်ရင်ဝါရွက်သူဖြစ်သွားလိမ့်မယ်ပါးပါးလေးဖြစ်သွားလိမ့်မယ်တဲ့အသမုတ်တရားရင်လည်းမများဘူးလားဘလောက်များများတဲ့မိဘကျေးဇူးနဲ့နှမ်းရှင်ဘွေပောက်တော့ဖြစ်မယ်တဲ့တစ်ခါဖတ်ကြည့်ပါဦးဟာငင်းကြီးနဲ့အစအားဘုန်းကြီးကဖတ်ပြီးတော့သင်စားတယ်လို့ထင်ခဲ့မိတယ်အလုံးလည်းမထင်ဘူးလားမဟုတ်ဘူးတကယ်ပြောတာတဲ့ဖခင်ကျန်ကြီးကြည့်ဒါသမိုင်းဆုံးမကြည့်မှာဩတကယ်ပြောတာပါလားလို့မြင်ရပါတယ်ခက်တက်တယ်ပြောအောင်နော်ခုဘုန်းကြီးပြောတဲ့အတန်အားလုံးမကြားရဘူးလားဒါဆိုနားကောင်းတယ်ပေါ့ဟုတ်လားပြတာမမြင်ရဘူးလားမျက်စိကောင်းတယ်နော်ပြတဲ့စကားအတိတ်ပဲမနှောကြတော့အော်ထောက်ခွာရပါလို့ဆက်ဆက်ပြီးတော့အမှန်တွေးလို့မရဘူးလားဆိုအုံနောက်အောင်ကြောကောင်းလို့မှတ်ထားပါဘုံနောက်ဒီအုံနောက်ထိခိုက်သွားတဲ့ပုဂ္ဂိုလ်တင်းတယောက်တောကြောင့်သားပွားရံဖြစ်တဲ့ကြားထဲဖြတ်သွားတာဟုတ်ကဲ့ကောင်းမှန်အုံနောက်ထိသွားတာက
จ้าละละเจ้าไม่อยากสู้เองละละเองไม่อยากกูอะลุสุเตียนะจะยาบะมะล่ะก็อาลุอ่ะอุ้งละอ๋องจอเลยก้าวญาณเนี่ยญัติเนกางเนี่ยต่อจีบ่าวญัติเนกางเนี่ยအဲ့လိုကောင်းအောင်မိဘပိုက်ခဲတွေဆောက်ရှောက်ရတာဘုရားသာလည်းအင်္ဂါစုံမှန်စီအကုန်ကောင်းမှလို့ဆောက်ရှောက်တယ်မေတ္တာနဲ့ဆောက်ရှောက်ရတာနှစ်ပါးလုံးကအဲ့မြင်ရောက်တော့လည်းပဲဖြားရင်နိုင်ရင်ဘုံတော့ပြတ်မှဆိုလို့အမြန်ဆဲရုံပူရတယ်ကလေးကလက်ကထင်ရကုတ်တယ်မျိုးလုံးကိုရင်ကမ်းမှာပေါ့အဲ့တော့လည်းလေးအလေးစွတ်ထားတယ်တည်းညတ်ထားไอ้ตะชั่นน่ะชั่นเนี่ยเว้ยแกจิรุษะหลุกงมามะล่ะนั่นน่ะเนาะอภานาจีนเลยเว้ยอุ้งเนาะเป็ดมาเว้ยถ้าด้วยกูสร้างช่องอ่ะล่ะสรเอาอารมณ์ถ้าจังหมดญัติแลกางเนถ้าแลกางเนเมื่อกูเมียนได้อ่ะครับพระเจซูรจ้างเนี่ยอ่ะอ๋อแกอด้วยนี่ด้วยอ่ะอ๋อအဲ့တော့ကြီးလွန်းအားကြီးလို့ပြောတာပါဒါကြီးနေတယ်တော့ပေါ့လားခွေစကားလုံးပြောရင်အာယုံပုံဖော်ရတယ်တဏှာဥပါဒကံပေါ့နော်ပုံနေဖော်ရတယ်တွေးရတာပဲလေဘုံတော်ကြောင့်ကောင်းမှအမှန်တွေးလို့ရတာတွေးပြီးတော့မှဆက်ဆက်ပြီးတော့မှအရာဟောရင်ဟောတယ်ဟောတယ်ကဘုရားယေရှုဖြစ်နေတာလေဒါကြီးလွန်းနေတော့ကြာမမှားဘူးသင်စားတာမဟုတ်ဘူးတော့ပေါ့လားဒါကြီးမှတဲ့ယေရှုရှင်လို့မှတ်ရမယ်တိုင်နိုင်ကြလားအဲ့ဒါမမြင်ကြတော့ဟာတဲ့ပြပါမာနနဲ့တိုက်ခတ်တတ်ကြတယ်အ ਨੇ ဆုံးကိုဖြစ်ရှင်တာလေးလောကမှာတဏှာဥပါဒံခေါ်တယ်ဖြစ်နေတဲ့ပုံစံချနေတယ်ဒီနေ့တည်းကမာကြီးတင်ကြီးနဲ့ချိန်ထားတယ်တွားခြင်းနဲ့ရုပ်ရှင်ကြည့်ခြင်းနဲ့ဆက်သက်ဖြစ်ဥပါဒံပြင်းတဲ့အခါမှာဓာတုအပျော်လမ်းကြောင်းလေးပေါ့မိဘမတော်ပါဘူးလို့တားလည်လို့ရှိရင်လည်းခွာဟမတော်ဘူးလားအဲ့ကြောင့်ကျွန်တော်တင်းပြီးတော့အမေတို့ကလည်းပြောရတယ်နဲ့မပြောကြဘူးလားအအေးလားဘူးလားအပြင်းမာတာပဲလေအဲ့လိုမျိုးကြီးများတဲ့ကလေးကတတိကိတ္တရင်တမတလောကမှာမအောင်မြင်ဘူးတဲ့အောင်မြင်တယ်ဆိုလဲအဟောင်းစားပဲဖြစ်ရမယ်အောင်ရင်ပါလဲအနည်းဆုံးအိမ်မေရွာလဲတော့မပြောရဘူးမေရွာလဲဆိုကြတာကဒေါသပါမနေဘူးလားအပြင်းမာတာပဲလေအဲ့တတိတွေများတဲ့ခန္ဓာရဲ့တကူမကြည့်ဘူးအောက်တန်းကြတဲ့တဲ့နဲ့လည်းကြရလားအမှစင်းနေတော့ကောင်းပြီ။ကြံတော့ခုနပုံပြသွားရအောင်။ဘုရားကမင်းရှိတယ်။တဏှာရှင်လုံးတော့အွဲတဲ့။လောကမှာမတော်ဘူးတဲ့အမိအဖမရှိဘူးတဲ့မတော်ဘူးတဲ့။ဒီတရားတွေလုံးဟာမှတ်ထားပါ။ပြီးဟောင်းဖောင်းနေတဲ့။ဒီဘဝမိဘကတော့အာဒီတဲ့ယေရုရှင်အထောက်ပါဥပဒေတရားခေါ်တယ်နော်အားလုံးလည်းပဲယေရုရှင်ကြီးပဲလို့မြင်ရမယ်တဲ့အဲ့လိုမြင်လိုက်တော့အမှတ်ပါဘူးအချင်းချင်းဟာပြန်စရာလိုသေးလားလိုတော့ဘူးအဲ့တော့ယေရုတရားကိုမြင်ရင်ဟာတဲ့မှတ်ပါမေတ္တာတတ်ဖြစ်ပေါ်ရင်အနည်းဆုံးအကြောင်းပဲလို့ဘုရားအမိရှိတယ်စဉ်းစားပါစဉ်းစားပါမိဘရဲ့ကောင်းကျောင်းပြောကြည့်လိုက်တယ်ဩငငယ်တော့ငါအမိငါအဖေရအင်းကျင်ငယ်လည်းပဲတဲ့ပေးရတယ်တုတ်တင်ပေးရတယ်မိငယ်တို့လည်းတရားတယ်ဒီမင်းလည်းခွင့်ရတယ်လမ်းလျှောက်တောင်းလည်းလမ်းလျှောက်ပြီးတော့စတဲ့ဖြင့်ဒီပုံလေးတွေးလိုက်မယ်ဆိုရင်မိမရှစ်ဆရာကောင်းမလားဘူးလားတော့ယေရှုမြင်ရင်မေတ္တာပေါ်တယ်ယေရှုမြင်မေတ္တာပေါ်သည်ယေရှုမြင်ရင်เยซูเปี่ยวเองมานะพอดีเยซูเปี่ยวเองนี่แหละยังตามมากูผิดฉันน่ะไม่ผิดอ่ะเยซูไม่เปลี่ยนเปลืองแย่ล่ะพี่ปิดแต่ล่ะพี่ครับบอกล่ะเสียตะมาแล้วอะหลุบาเปลืองน่ะไม่รู้สิปิดดีเปลี่ยนล่ะพี่เปลี่ยนมาล่ะเว้ยนี่ครับบอกล่ะก็เยซูเตียมีเมตตาไม่พออูล่ะไม่เปี่ยวสินะเยซูมีเมตตาเยซูเปี่ยวเองသာပေါ့ကြလားအဲအရေးဆုံးအချက်ဖြစ်နေတယ်ဒါမိဘဟာကြီးမနကြီးတော်သူပုံဖော်နေနေတွေးနေနေချစ်စရာကောင်းနေနေပေါ့နဲ့လည်းမလားအဲ့တော့ပြန်မလဲဆိုတာဟာကျေးဇူးပြောက်လို့ပဲဆိုတာမတည်ကြဘူးလားဒါဒေဝရကြီးပြန်ကြည့်
ဖယားရှင်ကြီးသူကအများကြီးလေသူကအဲ့လေနော်တကျစုများတာတော့ဒီပြိုင်တဲ့ကလေးပေါ်လိုက်တော့ကျစုပြောက်သွားပြီမာနနဲ့ပြိုင်တာဘာနဲ့ပြိုင်တာနော်ပြိုင်ရင်ပြိုင်ရင်လည်းနောက်ဆုံးပဲဖယားကိုတက်တဲ့ဆင်းရောက်သွားတာဒီတော့ကျစုမြင်ရင်မေတ္တာပေါ်သည်ကျစုပြောက်ရင်အဲ့အမိတ္တကြားမှဖယားကျစုကိုပြန်မြင်လို့မလို့မိမကန်ဤလေဘင်းနဲ့ကောင်ကြံတော့မှတက်နဲ့လဲပြီးတော့ပူတော်သွားတာသောတော်ဖရာကျန်တဲ့ယုဒနဲ့ကောရပါလေဆိုတော့ကုသိုလ်အားကြီးမသွားဘူးလားအဲအဲ့ဒါပြည့်စုံတော်ဘုရားဖြစ်မဲ့ကံလို့သိရတယ်နားလည်မယ်နော်ဓမ္မအားလုံးကယေရှုသိဖို့မလိုဘူးလားဒါအချင်းချင်းအားလုံးမှတ်တာပဲယေရှုရှင်နည်းကြီးပဲမိအောင်ပါအောင်နေတော့ဘုရုပေါ်ဖြစ်ဖြစ်တကယ်တန်မှုထာတကယ်ရှင်းရမှာအဲ့ဒါကြရလားဒါအရေးကြီးချက်ပဲနော်ဟုတ်ပြီအခါအမြအဆောက်မသိရင်လည်းမှားတတ်တယ်တေဝဒကြီးကဒါရင်မနာမလဲတာပြတ်ပါနော်တရားနဲ့မိမိကနှုံးပေါ်ပါဘူးစိတ်ကညှို့တဲ့အခါမှာအတန်ဆိုင်လိုပဲတဲ့နိုင်ရန်ထင်ရင်ပြက်တယ်မပြန်ဘူးလားအဲစိတ်လည်းကပုံများတဲ့အာကြီးတယ်အမှအဆောက်ကြီးဖရားညွှန်တော်မူတာဒိဋ္ဌံပဲကိုစိတ်ကညှို့တယ်သူချစ်တဲ့စိတ်နဲ့ဟိုပြည့်စုံတော့ဝန်တာလိုက်ရင်တည်းပဲအဆအရာဘဝအရာတဲ့မင်းတို့ဆိုပဲအမိရှိပါတယ်ခွေးလေးတကောင်ထိုင်ပြီးဘဝအောင်ပြီးတကယ်သာပြောလိုက်ခွေးဘဝတရားနှက်စရာအကြောင်းမရှိပါဘူးတဲ့မင်းရှိပြီလားနော်အတိလမရှိတဲ့ယတနာပင်စားတဲ့ရှောက်မတွက်ပါနဲ့တမ်းမြအဆထောင်ကနန်းရှိတယ်တမ်းမြအဆပါလေအရာသမားတွေပါရေးဆိုတယ်မမုန်းရဘူးသာသူမာရာဝိဇ္ဇတနာမှာတပိုင်းအဲတမ္ပုဒ္ဓချစ်တာကိုပိုင်းအဲ့လိုက်မလားအရှိကျုံချက်တော့မှားနေတယ်နော်အတုမတမ္ပုဒ္ဓချစ်လို့စောင့်ရှောက်နေရင်လည်းပဲအစားထောင်ကနန်းတဲ့ဒီမှာမှားရင်လည်းအမှားခံရမှာပဲဒီကြီးကတကောင်ကောင်းငယ်ပြန်နေတဲ့လည်းမင်းမိလောင်တည်တာဘူးပြုံမှုနဲ့တဲ့ကံအမနာဆန်းကျင်တာစိတ်ကိုရင်နဲ့ဆန်းကျင်ပါတယ်အိန္ဒိယဘာပြည်နဲ့ချင်းချင်းမှုဆင်းတယ်ဒီတိတ်တိတ်ကအကျော်ကျော်လာအိမ်မီးလောင်သွားတော့တဲ့ကရုခွေလေးကြီးကဝါလေးကြီးခွေနိမ့်နဲ့ချီထားတယ်လေပေါ့နော်အဲ့မှပို့ထားတာတွေကမီးလည်းပါမီးခွင်းလေးလိုပဲပြလို့လွင့်ပြီးကောင်းငင်တက်သွားတာကြီးကန်းပြန်လာလေးပြန်သွားဆုံမိတယ်မီးလောင်တည်တယ်ဆန်းလုံးလို့ဘယ်ကံကြောင့်မလဲဖရာလို့ဖရာကိုရှောက်တော့တာဒုက္ခသားဘွားကလေသမားဖြစ်ခဲ့ဘူးတဲ့လေသမားไอ้นัวไข่น่ะใส่ได้มั้ยจ๊ะเพราะตนะอัศัพปาเว้ยเนาะวินัยปုံสารชะไล่ได้อุปาทานอ่ะဒီปုံสารဖြစ်ရမယ်ဆိုဟိုကမဟုတ်လွဲသွားတော့อ่ะไอ้မှာတင်းတော့ล่ะပဲအဲ့မှာဒေါသဖြင်းပြီးนัวကိုไอ้လဲရိုက်အိမ်လဲရောက်သွားတော့ဒေါသမပြေဘူးတဲ့လဲပြင်းកောက်ရုပ်ထက်ထက်ပတ်မိရှို့တက်ပြစ်တာတဲ့ငါเนาะမာနကြောက်เสียကောင်းတယ်ဘာကျေစုပြောက်သွားတာကောင်းတော့လွတ်ခဲ့တဲ့ကျေစုစီမမြင်တော့ဘူးလေအဲ့တော့ဖွေပုံဖော်ကြည့်တယ်နှောင်းရမဖြုတ်တတ်ဘူးလေအဲ့လိမ့်ရင်ပြီးတော့တေးသွားကြတာအဲ့ဒါတော့ရှင်းတတ်တယ်ဆိုတော့တတ်တယ်မခင်ဘူးလားအဲ့သူ့အတွက်ပဲသူ့နာကပဲအတွေ့အာလုံးကြီးဖဏစစ်စင်းရတာဒုက္ခဥဒ္ဒတေးတာတွေကိုဝမ်းတန်မိတဲ့ဆိုရင်ကောင်းလားအဲ့အနာကမျိုးစီပဲကိုယ့်အတွက်ပဲလားဟုတ်ပါရဲ့လားတည်ထားကြနော်အမှားစီနဲ့နော်တည်ထားပါနည်းနည်းလေးမှမှားနဲ့ပါရင်ဘယ်သူခံရမှာလဲသူအနေကပျက်စီးမှာတော့တည်ထားပါအဲ့ဒါဘုရားအမိရှိတယ်ဘဝ900တဲ့ဒုက္ခမှာဘာဘလောက်လဲ900ဟာအချိန်ကျလာရင်ဘယ်မှနေနေရှောင်းလို့မရဘူးတဲ့အချိန်ကျလာရင်ဘာပါနော်ယဟန်ခုနှစ်ပါးနဲ့အတူပဲဖြစ်ခဲ့ဘူးတယ်။ဖယားဖူးလို့လာတာတင်ငင်းခုနှစ်ယောက်ယဟန်ခုနှစ်ပါး။အဲရွာလေးတူရမလန်းမကန်းကြတော့အာမိုးလေးကတော့အနားမှာရှိတဲ့ဂူလေးတဲ့သူကပြေးဝင်လိုက်ကြတာ။ကြောက်ကြည့်လေး။သူ့ဝင်ပြရမှာပဲအီးပြီးတော့ကြောက်တော့ကအီးပိတ်သွားတာ။အလုံးမြင်လိုက်ရတော့ဖော်လာဖော်လို့မရခုနှစ်ရက်ပြေးမှာပွက်တယ်။ရဲရဲပဲကြံတော့တယ်။ဖယ်ကန်းကြောင့်လဲပြီးတော့တဲ့ဘွားတစ်ခုကနွားကြောင်သား900ယောက်တဲ့နွားကြောင်သား900ယောက်ဒီဇရက်က900ကျဲကျောင်းတာပါဒီနေရာမှာကျဲဇ
จ้องเลยเดี๋ยวเราก็ช่วยถือตัวคนนี้มีวัตถุแบบอย่างนั้นเอาแต่เจ้าทุกข์มาตามโมเดลพูดของคนว่าละอากงมีอะไรอ่ะเจ้าก็หาไปทานเลยไหมสิว่าเอเอปอโกไรใจถ้อแกมีอะไรมาดูละดูว่าเนาะไม่รายใหญ่ลิสต์ไม่มีวัตถุแบบเลยมาเจ้าตัวเองเนี่ยปุจจิสิลามดีกว่าสุขภัยตัวปุจจิเย่เย่ไปจานหน่อยเนี่ยดูรอดจูบีเนี่ยก็บ่อยนะก็เช่นจ้าอะไรเนี่ยตองงในนี่เลยไม่ยากเลยเนาะแต่ตอนนี้ตัวเนี่ยขามาเลยไปเลือดที่ก็รอพิเศษพยายามชักจ่ายเนี่ยเป็นตอนนี้ตัวละมาตัวว่าตอนนี้เจ้าตัวใหญ่ใหญ่เนี่ยการรู้แม่ชาเลือดที่ก็รอไปต้องหาปอกตัวพุทธานี่ก้าวหน้าอยู่ช่วยปิรมายารณะช่วยปิรมาดูเลวิ่งกูเตวช่วยปิรพิชากันยาเลยเราต้องมาถัดเลยเป็นการยองเนื้อหรือมีรัวพอทุกข์มาเนี่ยตู้ใหญ่ชาวจ้าตีเราคุยเพื่อเด็กตีเราพิจารณาประโยชน์คุยเพื่อตาไปเนาะเราคุยเพื่อตัวตัวนี้เดียวเลยวิสัตนาจะกูตัวนี้เช่นนู้นไหมตัวนี้ยันไล่สาวๆเนี่ยจะเราคุยไม่ยากคุยมุสุแก้ไขเราแก้ไขเราคุยถึงโมงละเราเดี๋ยวนี้ยังมาอุช่อขอนว่าเราเช่นหรือเปล่าเทวีปกครองในปุถุตบุตรจ้าเลยเทวีที่ฉีบแบบปีต่อปีชีได้พิชาได้รู้ชาได้ไอ้การจะวางงานอะไรตรงนี้เป็นเช่นจ้าอะไรเนี่ยแล้วท่านปุถุโกมันไม่ได้สบายเนี่ยไม่ได้ไข่บานเนี่ยย่อให้ในไม่มียาเนี่ยแนะนำมาพิจารณาเนี่ยได้ยาคงวิสัยมาต่อบ่อยละนั่นแหละเนาะที่ทายาแบบเมตตาอกางลงมั้ยลงมาจ้ะป่ะไปเนาะทางเสียอยู่ซ้อมมาจ้ะเนี่ยกูด้วยจ้ะตุระบาสิไม่เสียบาสิเนี่ยกูด้วยจ้ะมโนมาปุบปังไอ้ปุบเนี่ยกางลงกูไปสร้างไปอย่างมั้ยบรกางลงไปอย่างมั้ยเนี่ยไม่แล้วบรไปอย่างมั้ยเนี่ยกางลงไปสร้างไปอย่างมั้ยเนาะถ้าซื้อกูไม่อยากล่ะกูอนาคตไม่กางล่ะโอเคเจ้าเนี่ยพุ่นีไปได้ผิดอะไรเปลี่ยนเยอะจังเนาะถ้าเลยจะพยายามอยู่กูรีบผิดอ่ะขยันแบบยาตัวห่อเนาะจ้องนี่เตะอ่ะบาดเจ้าเนี่ยจ้องเตะที่พี่จ้องผิดบาดเลยไหมจ้าพุ่นีอ่ะยานามุระจะไปไม่ชิดเลยยานามุระเนี่ยเป็นสัญญาชาวตัวไม่ไม่กูเทียมยาเลยว่าสามิชินี่จะสามจะไม่ชิดไปได้ผิดนี่นะแบบดูแลสมิรติวิรวาพยาลูกโซ่เลยวิรวาพยาเลยเนาะนี่นว่าหาเลยดูเรื่องว่าเป็นไม่จ้าขอวิรวาเลยเมลีบงะนี่ไอ้สันไปด่าดูเลยเนาะว่าไปด่าพยาละลูกโซ่ก็แต่ได้ที่สุดพี่มาเลยตีงานนี่มาพยาเลยอายุพี่มาเลยแต่นั่นสักก็ยุ่งยากพี่ได้บ่เนาะเรื่องนี้ก็ไม่ได้มีอากุตุพี่ยุ่งยากละဒါမှလို့ဘုရားအလိုက်ကောင်းမှုတရားတက္ကမတယောက်ကနာနာကပ်ပြီးခုံးအော်လိုက်တာတဲ့နာနာကပ်ပြီးတော့ခုံးအော်တော့အဲအတန်ကြာရင်တွေးစရာမပေါ်ဘူးလားဒီမှာအဆက်ကမကျွမ်းကျင်တော့အမောင်းကလက်ဦးနေတော့ဆက်တာပေါ့ဆက်တာကြောင်းလို့တဲ့ပုံကမျက်နှာပေါ်လာလားဟာလေနဲအဲ့လူတဲ့ပုံကအမှားသူကအမှန်တဲ့ဘာမတရားတစ်ပြင်လုပ်တာပေါ့နော်အဲ့တော့တွေးနေမှမျက်နှာလည်းပေါ်ရောเสียเฉยว่าง่าจ้องดูแต่ปกโกดูแคล่เลยตาเมตตาปองนี่ล่ะอะปองน่ะกั้นเนี่ยมาแกอชัยหุ่นขอเลยกันอชัยหุ่นเนาะเอระหุ่นน่ะอปุระหุ่นน่ะไอ้มาตกช่องลองพี่ก็บัวเปียงตัวบีพอถึงก็เปียงถัดตัวล่ะเนาะแม่แม่ยีดอนอปุระหม่องน่ะเว้ยดิก็မျိုးเสียอย่างเนี่ยแค่ตาโดนอ่ะไม่ฉิดน่ะไอ้สันซ้าเนี่ยชื่อก็ไม่ซื่อจริงน่ะတော်ကပြန်တော့ရောက်သားစီစဉ်တာပေါ့နော်အဲ့လောက်ထိတွေးထားလိုက်ဖြစ်တော့ကြောက်မှတ်တာပါဖတ်တာအပြစ်တင်နေဆိုတာနှုတ်ဖတ်နေပါလဲပေါ့အပြစ်တင်နေဆိုတာကိုယ်နဲ့မထားကျင်တာပေါ့ဟုတ်ရဲ့လားအပြစ်မြင်နေဆိုတာချစ်သေးလား
တပြာပြက်လာပြောလဲဆိုရင်သူမရှိစီချင်တာဖြစ်နေတာပေါ့ပုံတခါကျကလေးလာလာပြောကွာနားမထောင်ဘူးမကောင်းကြောင်လာပြောတော့ကွာဆက်မိတယ်မကောင်းကြောင်မြင်တော့ငါဘာဆက်လုပ်ပြရမှာလဲလို့နင်ပြရမှာလဲတက်ပြရမှာလားလို့မေးရတယ်မကောင်းတယ်အတင်းပြောနေဆိုရင်ကောင်းလားမုန်းတကြီးဖြစ်နေတာလေအဲ့ဒါကိုမျိုးစင်မကောင်းထောက်ပေါက်လားပြန်မှာမကောင်းကြောင်ကိုကြရင်သူပြင်ပြီးကိုစဉ်းစားရမယ်ကောင်းဘာလို့ပြန်စဉ်းစားပြရမှာပေါ့တော့ပါလားနားလည်တယ်နော်မျက်စိမလဲစီနဲ့အဲ့တော့အဲ့မှာမုန်းစိမ့်နေသူကလုံးဝပဲပြစ်ပယ်နေစိမ့်နဲ့တွေးချလိုက်တာအဲ့တော့အယောင်သေးရလဲမှောင်ပြီးတော့ပိတ်တာဖြစ်သွားတယ်ဘုရားပြောင်းသွားတယ်သူတော့ကျုံးပြီတဲ့ဘာနဲ့ဖြစ်တဲ့အခါမှာဥပတိဘုရားခေါ်တယ်နော်ဥပတ်ထီမင်ခဏငယ်မှာဥပတ်ခိုင်မှာဘာကနေပေါ်လာတဲ့မဲမဲကြီးကိုထင်ကပြရတော့အဝစားမရှိနေစားစားမရှိတဲ့ပိတ္တာဖြစ်တာဗတိကင်းကပြောင်းတာပါတဲ့ပါရတော့အချိန်တိုင်းတွင်းနေဖွာတာအဲ့ဒါပြန်မှားခြင်းလို့ခေါ်တယ်တော့အားလုံးကမြောင်းပါအောင်ဒီပဲတကယ်တကယ်တော့ကိုလုံးခက်တဲ့ကံတွေဖြစ်တာကိုနားတရားမှာပေါ့ဒီလောကကြီး၌မတရားလားမရှိအလုံးခဲ့တဲ့အတိုင်းဘုရားရှင်တော့ခံရနေတာဆိုတော့မတရားတာဟုတ်ပါမလားအဲ့တော့လောကအကြောင်းအပြင်သူမှန်နေဟိုကမှားတယ်အဲတစ္ဆာအပြင်တော့ဒေါသဒေါသမုန်းတာမုန်းတာပဲနေကိုယ်ပဲခံရတာပဲဟုတ်ပါရဲ့လားနားလည်ပါလေနော်မျက်စိမလဲနော်ဒီကမ္မဘဝအရင်ရေးကြည့်တယ်အမှုရဟုံဆိုရုပ်ဒီကြမ်းတမ်းပြီးတော့ဘဝညံ့သွားပြီအဲအေးရင်တော့ကြည်လင်းပြီးတော့လက်လွတ်ဖြစ်လာတာသာမေယအနောက်နေကြမှတေချာတရားပြဖိတ်ခင်ကအဆုံးသူစင်းပြောပြီးတိဖြစ်တယ်မှာအယောင်တောက်တဲ့နတ်ဖြစ်တယ်လို့သိရတယ်အေးမကြည့်ဘူးလားအဲ့တော့မေတ္တာအကောင်းဆုံးပဲရမလားအဲ့တော့ပြန်ကြည့်အောင်နော်ခုနကပြန်သွားလိုက်ပါအောင်တမန်များအဆာမတိတော့ဟာတဲ့ခုနကဒေဝရကြီးကအထက်ကိုပြန်သူဆက်ကြည့်အောင်နော်ဒီလိုက်ရှိတဲ့ပုံပုံဆိုရင်အဆဘလောက်လဲဒိင်္ဂဏန်ရှိတယ်မနန်ချစ်လဲပဲငကောလူရောချစ်တာအစတင်းငနာမယ်ရောက်လာအဲမုန်းတဲ့စိနေပြန်မလဲလဲပဲအစတင်းငနာမယ်မုန်းတာတပိတ္တဘုံကနဲသွားလိမ့်မယ်တော်ရိဇာမရှိတဲ့ပုဂ္ဂိုလ်ဆိုရင်အစကလေးတသိမ့်မယ်ဘုံလိုက်တယ်ဆိုရင်ရောက်ပြီတော့အစရယ်ပြတော့တစ်ခါမှဒီပေါင်းတသိမ့်ရှိတယ်တစ်ဆက်ကလည်းဘယ်လောက်လဲတစ်ဆက်ရှိချင်းမြောက်အဲ9မိနစ်လောက်မုန်းတဲ့ဆိုရင်ချိန်နေကောင်းလားဟိုကိုဘသွားပြီနဲ့လည်းကြရလားကိုမိုက်ဘယ်သူခံရမှာလဲကောင်းပြီခက်ဆင့်တက်လိုက်အရိယာရှိအောင်သာရှိတယ်ဘုဒ္ဓတမတ်ပါသောတာပတ္တိမတ်ဖို့သာဂာမိအနာဂာမိအရတမတ်အရတဖို့ဖတ်ပြန်ဆိုပါဦးဒီမဲ့ပုဂ္ဂိုလ်ဆိုအချားမဟုတ်ဘူးတရားကိုသိပြီဆိုတဲ့အခါကျတော့ဥပဒနာမဲ့ညာရန်စပြီမဲ့နဲ့တီအောင်အာထုံနေတဲ့ပုဂ္ဂိုလ်တွေကိုမဲ့ပုဂ္ဂိုလ်ခေါ်တာတဲ့ပြီးရင်မဲ့ရပြီးတဲ့အခါမှာဒီဖို့ဖလတ်စာဖို့စာဖလတ်အကျိုးတရားပေါ်တိုင်းပေါ်တိုင်းမှာအမှန်တန်ဖြန့်နေနေဆိုရင်ဖို့ပုဂ္ဂိုလ်ကိုခေါ်တာဟုတ်ဖို့ကလည်းတစ်ခါကျူးစားတယ်ဆိုရင်အဲဒီမဲ့ပုဂ္ဂိုလ်ကိုခေါ်ပြန်တယ်သူစစ်သွားတာနော်အဲ့ပုဂ္ဂိုလ်ဒီမှာကအမတန်အားကြီးတဲ့မေတ္တာရှိနေပြီအမုန်းတမ်းမရှိကြတော့ဘူးအကားမရှိကြတော့ဘူးတံမြတ်အစဟာအတင်းချင်ရတဲ့အမြတ်စားပါ့လေခံလဲနားလဲနေပြီးဘာမျိုးကားတဲ့တန္တရာမှလဲပြောင်းပောင်းစွာကောင်းကောင်းယုံကြည်ထားကြပြီးအမုန်းတမ်းမရှိကြဘူးအကားမရှိကြတော့မနက်အေးချမ်းတော့တံမြတ်အစဟာအတင်းချင်ရဟုတ်ကဲ့နော်အထက်မဲ့ဆိုရင်ဘဝမရှိဘူးတဲ့ဖရာပစ္စည်းကအထူးဆိုရဲမရှိဘူးမိမကပြန်တဲ့နေ့ပြန်လာတယ်ဘုရားကြီးကအစိမ့်မဲ့နဲ့ဘုရားကသွားပြန်မှားတာဆိုတော့ကဲတမန်အစနည်းမလားများမလားများတာပေါ့အဲ့တော့နှချင်းပြီးတော့အကြာကြီးဘုရားပြန်မှားနေတာဆိုတော့ဟုတ်ဦးစင်ငယ်ရဲ့မှာကုသခံတော့ကမ္ဘာချင်းကြာမှာဟောပေါ့နော်အစများသွားတာဟုတ်ဒါတောင်မှအပိတ္တတိမှာစက္ကန့်ပိုင်းဒီအသက်ပေးပူတော့တာပါလိုက်တာလေးကစောင့်နေလို့ပဲအပြန်တက်လာရင်ဣစ္ဆရကဖြစ်လိမ့်မယ်လို့ဘုရားကလည်းပြောထားတယ်အကုသိုလ်တက်ဦးနေတာဟုတ်ဟုတ်ပါရဲ့နော်နားလည်တယ်နော်ဒီထားကြပါအဲ့တော့ဒီနေရာမှာကပုံကိုယ်တိုင်းမှာတံမြန်ရှိတယ်ဆိုတော့ဒီထားရတယ်ခွေးလေးရတယ်မှာလေတံမြန်ရှိတာပဲ
တတ်တော်လည်းမရှိဘူးလားနွားလည်းရှိတာပဲအဲ့တော့ပိတ္တန်နဲ့ချင်းလို့ရှိရင်အဲ့အစာကိုရမှာပဲပေါ့အတွေ့အားလုံးနဲ့ကိုရဲ့အဲ့တော့ဘုသူဖြစ်ဖြစ်ကျေးဇူးကိုရအောင်ရှာကြပါယေရှုကင်းတဲ့ပုဂ္ဂိုလ်ရှိပါမလားရှိပါဘူးအဲ့တော့မပြန်ရဘူးတော့ပြန်ရင်မှားသွားလိမ့်မယ်ပြန်နေဆိုတာမာနပါရောဆိုတာအောင်မြင်ခြင်းနဲ့ချမ်းသာခြင်းနဲ့နာမည်လိုခြင်းနဲ့နေရာလိုခြင်းနဲ့ဒါတွေကနှောင့်မှုနဲ့ရှင်ပြိုင်မိပါပဲပြန်ရင်တော့မာနဖြစ်ပြန်မှမှာပဲလေသဘောကြလားကိုမိုက်ဘူးခံရမှာလေဒီထားကြပါအဲ့တော့ယေရှုမြင်ရင်မေတ္တာပေါ်သည်သာမင်းရဲ့သုံးသက်ကြည့်အောင်နော်ဒေဝရာကြီးကိုပြန်ကြည့်အောင်သုံးသက်ချက်သွားအောင်နော်တခါတည်းကတို့တွေတွေ့နေရတာပြပါလဲမယုတ်သေးဥပ္ပလည်းမဆောင်ရဖះလည်းမရှိဘူးကြဟင်းနေပြအပြောပါရေကင်းပြီးသွားကြထိုင်ကြရကတူနဲ့သွားရဲ့ဗျာမရတဲ့ပုဂ္ဂိုလ်ချမ်းသာတယ်မတွေ့ရဘူးလားအဲ့ဒါအာမကျန်နေတဲ့ဘုရားတရားနာမှာအဲ့ပုဂ္ဂိုလ်ကအဟောင်းသားလို့ခေါ်တယ်လို့ခေါ်တော့အာမကျန်နေနော်အဟောင်းကံတမာကြီးအဟောင်းသားကြီးတဲ့ဘာကြောင့်ဆိုတော့တဲ့ဘုရားမှာပါပြီးသားလူတွေဟာလက်ပြတာတာများတယ်တဲ့ဘုရားတရားများတာလဲအဲ့လက်ပြဘာကြောင့်လဲဆိုတော့ဟာဒီဆုံးကတာဒီနောက်ဆောက်တည်းများပါတယ်အဲ့တော့ရဟန်းတန်ခါဆိုလည်းပဲဖြတ်ပြီးသားအစဉ်စက်အချိန်ပင်အားဖြင့်ခက်တဲ့အချိန်မှာဆုံးကကြမလို့ဆက်စရာမလိုပဲအစဉ်တည်းနဲ့ဒီဖန်ဆင်းတဲ့ကိစ္စရှိမှသွားပေါ်လာအဲ့ဒါအချိန်မဲ့စားတာပြီးပြီးပြီးတော့အဲ့တတိပိုရတာဟုတ်တင်ကန်းလည်းချုပ်ပြီးသားအစဉ်စက်ကြောင်းလည်းကြောင်းတဲ့အကုန်စင်းနေပေါ့နော်လူသာရှိတော့ကြောင်းလို့ပြောတဲ့ပြီးပြီးချက်ထားတော့ကြောင်းလက်ပြတဲ့အခါမှာတဲ့ဘိမှန်စောက်ဆရာမလို့ဘွားနဲ့ပေါ်လာအယောင်တောက်ပြီးသားတပန်းတွေလမ်းပြီးသားဖွဲ့အားကြောင့်နော်ဝဆက်လဲဆရာမလို့အယောင်တောက်ပြီးတောက်ရင်စားဆရာစိတ်ကညှိတဲ့ပြီးနေတာတဲ့အဲကုသိုလ်စွာအကျိုးပေးခေါ်တယ်နော်အဲတော့တဲ့ပုသူဇဉ်ဆိုတာအပြောပါဖက်တယ်တဲ့ဖက်ဖက်တာနော်အဲအပြောပါတွေကကုသိုလ်ဖြည်းဖြည်းဖြုံးတာခေါ်တယ်ပြောပါပါလေဖြုံးတာပြမလာတာဖြစ်စည်းပလိုက်တယ်ပြမလာများများကုန်တာပေါ့အပြောပါတော့ဖြည်းဖြည်းဖြုံးနေခေါ်တယ်နှစ်ကြာတော့ကုသိုလ်စွာကုန်သွားရောဖိမှန်နေအောင်မိန်သွားတယ်နှစ်ပန်းနေညှိုးသွားတယ်ဝစားရည်လည်းမိန်ပြီတဲ့နှစ်ပန်းနေတော့တကုတ်မရှိတော့ဘူးကျန်းရချွေးတွေထွက်လာပြီဒူရဲကကြည့်မထားလို့ပါအသက်ကြီးတဲ့အခါကုသိုလ်နည်းသွားပြီဆိုရင်အိမ်ကြီးကဝေါးမပြင်းနိုင်တော့ပညာနဲ့ပညာနဲ့ရေမလောင်းနိုင်တော့ဘူး။ဟောပေါ့လား။အဲ့လိုပေါ့။တလဲတယ်နော်။ကုသိုလ်အားနည်းပိုင်းချင်းဖြစ်ပါပဲလေ။ထိထားကြနော်။အဲ့တော့အဲ့မှာလက်တရားဝိုင်းတိုက်တော့နေတဲ့။အမြတ်ဆုံးဘုံစိတ်ကညို့တဲ့။အားရတယ်။ဘယ်ဘုံထင်တော့။ဓာတိသားပဲ။ဟုတ်တယ်အမြတ်ဆုံးဘုံ။စာအမြတ်တဲ့ဘုံနော်။ဘာလို့မြတ်တဲ့ခေါ်ဆိုတော့လက်တရားနူးညံ့တဲ့ရုပ်တည်း။ဒေါသဖြစ်ရင်လက်တက်ပြေသွားတယ်ဒေါသမြင်မခံနိုင်ဘူးတို့ရဒေါသဖြစ်လို့တက်သွားပါစေဦးနာနဲ့တရားလို့ရှိဥပ္ပိုလ်ဆောင်လို့မြည်သေးတယ်အဲ့လောက်ကောင်းတယ်သူကတန်မွေးရှိတယ်နော်ထိထားကြပါအဲ့တော့လက်တက်ပြေလာတဲ့ပုဂ္ဂိုလ်ဟာတန်နေပြီလို့ပုံဖော်ရင်အင်္ဂါဆုံးနေလှတယ်အင်္ဂါဒါကအာလုံးကမှတ်တာလက်ပြလာတာလို့ဆုံးပြစေချာအပေလေးပါတဲ့မလှဘူးအင်္ဂါမဆုံးတတ်ဘူးကဲ့ဟောပေါ့မလားအဲ့တော့ကုသတက်ကရံလုံးကုသတက်ပါလာပြီးသားလို့မှတ်ပါရံလုံးပါလေအခမ်းမင်းကြီးပေါ့နော်အဲ့တော့ဒါမှဆရာမရှိတော့ဟာတဲ့ပြီးပါပေါ့စိတ်ကောင်းကြစိတ်ဆိုးကြလူကျင်တယ်မရင်ပြီးပါပြန်អော်ကြနေရအကုသိုလ်များမလားဘူးလားဟာချိန်ကြီးဆိုတော့အာကျွရှင်တဲ့ချိန်ကြီးကုန်ဆိုတာတရားမှ30လောက်တိုးလိုက်မယ်ကဲဆရာဘယ်လောက်ကြာနေတော့အဲ့မှာအဟံသာမျက်စိလဲချိန်ပဲဘုရားတော်ယုဒထင်းရရှောက်လို့တာပဲလေအဲ့တော့အောင်မြင်နေတဲ့အခါကျဘုရားတော်တည်းနဲ့မဆိုင်မဟုတ်ကွာငါတို့ရတာပဲလို့မထင်ဘူးလားယင်းနဲ့မဆိုင်မဟုတ်ကွာသူတိုင်းဖြစ်တာပဲဆိုတာအဟံသာမျက်စိလဲချိန်ခေါ်တယ်ဟောပေါ့အဲ့ဒါအဟံကံကအာကောင်းလို့မဟုတ်ဘူးအကျိုးပေးတာဟောပေါ့ကြလားဟိုးဆောင်တယ်မလို့ကွာစိတ်ကောင်းကြီးပြီးရောလို့လောက်ကြပြန်တာပဲ
พวกผู้ดูนุพยาใจนะพ่อถ้าบอกอย่างนั้นเอาห้องนั้นมาแบบเสียเสียเนาะถ้าช่วยบูรองท่าเลยดีเลยสิว่าจะดูไหมสัวตลอดโซนี่เพี้ยนที่นี่ดาวแล้วเส้นใหม่เด็กครับนะลิ้นเสียเพี้ยนไหมกับล็อกจานนี่ตัวแต่ละห้องนั้นสิว่าจะดูสัวแล้วมาทองลงไหมตัวที่มาท้าหลุดไปเซมิวใหม่ชอมิวใหม่ยาวละยอดว่าพี่ถ้าพี่ไม่เลยบ้องไม่แกพี่อะไรเนี่ยมันจะไม่เชื่อคู่เขยนี่อภิวาบายเนี่ยเชียงนี่กูนี่เนี่ยตะกองนี่มันเนี่ยมูเล่ไม่ท่าพี่อะไรมีบาเล่ไม่ยุติเนี่ยที่อันดุแกงาเดือดดูบ้านแม่เราจะเนาะยี่มันว่าอุลาไอ้จันทร์มีลมเนี่ยพิลาพี่ใช่เลยไหมใช่เลยกูอยากบอกนะพี่ไม่สู้มีหรอกเดี๋ยววันเดียวกงเดียวปล่อยไม่ยีว่าไปไอ้มาเสียชามาหรอกอะไรไปเฮียเสียแต่เสียด้วยชอบดูดอะไรไปหามาไม่ใส่มือท้อบอกนะทีมาไปอาพี่อามาเอ็งโดยเล่าอุลักเฮียไปเสียเล่าห้องตัวเกิดเล่าห้องฐานะเย่ถ้าไม่ตัวมันไม่ตายไปบ่โอ้ยเสียตัวสาวไหมไม่ตายไปบ้านไหมกงนอกบ้านไหมအမြောက်လူတန်းပြီးတော့မိဘပေါ်လဲပိုးဒီပကောရကြချက်ချက်စောက်ချောက်ကြပေါ်ဒါဆိုရင်ပြန်တက်လာတယ်ဟုတ်ပါရဲ့လားအဲ့လိုမို့လို့ဆက်မဲ့ပေါင်းမဲ့ကေ60ဖြစ်သွားပြီဘယ်တော့ကျန်တော့အဲ့ဆိုအကျွေးတင်ပြီလို့ပတ်တော့ဒီတက်ကမျက်နှာမလိုက်ဘူးအချိုးကျဖြစ်တာဘယ်တော့ရှာရှာရှာပြီးချင်းကလို့လည်းအကျွေးရအကျွေးပဲမပြေနိုင်ဘူးလို့မကြပါပြန်မှာဥပ္ပယရှိတိုးဆောင်လာတယ်ဒီသုံးွယ်လောက်မှာတော့ဒါနရေအဆိုင်မကောင်းရင်ဖုံးကပေးတယ်ဒီလောက်ကိုစောက်ကြည့်ပေါ့အစုထမတလရှိတယ်เนาะမေတ္တာပဲအဓိကเนาะဘုရားသခင်နာထောင်ပြီးအင်းဆောင်နေမယ်ပြီးဒီလောက်စောက်ကြည့်ဒါနပြုမယ်မိဘပေါ်လဲအမနာတမှုရာချက်ရမယ်ယေရုအောင်နေပြီးတော့မိဘရှိသေးရင်ပုံမြန်တယ်တက်တာမြန်ပါတယ်ရပုနဲ့ချီမှုထီဦးတည်းကတော့ရတဲ့အရာခင်ပေးကြတအားချစ်တဲ့စီမှုကြရမယ်စောင့်ရှောက်ရမယ်ပြမကန်လည်းဖြေရတာပေါ့နော်အဲမရှိတော့ရင်တက်ဖို့ပုံကြီးချဲပြီးတော့ယန္တထားပန်းစီပူလို့ရပါတယ်အဲ့ပြင်ကတော့တဲ့ခါမှာကျေးဇူးတွေပေါ်ရတယ်လေးပါအလုပ်တဲ့ခေတ္တဒီမင်းခွန်နာအစသူစကတွေးလိုက်ချစ်စရာကောင်းတယ်ဒီတော့မှမနှောကမိဘနှစ်ပါးချီမှုနှစ်ဖုနဲ့ထီတဲ့ပုံပေါ်ပြီးကတော့ကြရတယ်ဘုလုံးမှာဝရမှာเนาะတုတ်ကြည့်တာအကုန်ပြောင်းလဲပါလိမ့်မယ်ဆန်သွားလိမ့်မယ်เนาะနောက်ဘုရားကုံတော်သူလည်းပဲပွားတဲ့နေရာမှာတင်းစီပွားရတယ်နည်းနည်းမဟုတ်ဘူးဒီဘုရားကုံတော်ရဲ့အာမနာအာကြီးတာတကယ်သာချစ်တကယ်ကြည်လို့တကယ်ကြိုးပေးပါတယ်အမောဆရာဘုရားအမိရှိတာတမတားရဘူးတယ်ရဏန်ကျောင်းမှာဆရာတပါရွှေသင်ကြီးလို့သူငရဲ့ကုဟာကူပါတယ်အမှန်ပုံကြီးတာဖရာရဲ့အဟောင်းတွေပြင်မခက်ခဲဆောက်ရပြင်ရတယ်မေတ္တာထိုင်ဖို့ရင်ငကောသူကမနေနိုင်ဘူးချက်ချင်းပြီးသွားတာပဲအဲဆရာတော်ဖရာကြီးကပြန်နံမူကလေးကြတော့တောထုံးစံတဲ့အလောင်းကိုသုံးလာထားကြမှာတဲ့ပေါက်ထားမှာနော်အဲ့ပြည့်ရကုန်းခေါ်တယ်အလောင်းကိုဒီတိုင်းထားရင်သုံးလာထားရင်ကွာငါ့ကိုဆေးမထိုးပဲထားကြည့်စမ်းတဲ့မပုတ်တဲ့ဆေးပေါ့နော်ဘာကြောင့်မလဲဖရာဆိုတော့ငါ့ဆရာမှားထားလို့တဲ့ပြဖျားကုံတော့တက်ပေါင်း20ထုံလို့ရှိရင်ွယ်တဲ့နေတဲ့အခါယဟန္နာမတ္တမပုတ်ဘူးလို့ပါခဲ့တယ်။အာတက်ပေါင်း30ပွားထားတယ်တဲ့ဗုဒ္ဓတက်ပြည်နေတော့နော်ဒီတိုင်းညာဖြစ်တာပေါ့တကယ်ထားကြည့်ရမပုတ်ဘူးအဲ့တော့ဘုန်းကြီးပဲအဖြေရသွားတယ်ဘာနာဖုံးတော်ကြီးတဲ့ဘုရားစုပန်တယ်ထိုင်မှန်တို့အင်္ဂလိပ်ပြုတ်ပြီးတော့မှဆိုရင်မြုပ်ထားတယ်ပြန်ဖော်ရင်လုံးလေးပဲမပုတ်ဘူးရဟမတာပဲနဲ့ဘာလို့ဘုရားလည်းပါမတိခဲ့ဘူးဘုရားဘုရားစုပါဆိုဘုရားကုံတော်ပွားကြတာဘုရားကမှဆိုဘုရားကုံတော်လက်ပတ်ပွားနေတာမနာနာပွားနေတာနှစ်ကြတော့တတိကိမိလေးဒါမပုံကြတာဘာပေါ့လဲအောင်လဲအောင်မြင်ကြတယ်ဘုရားကုံတော်မပွားတယ်မလားပွားပါเนาะအဲ့တော့ဘာသိသိပွားခိုင်းတာဒီနေ့တထောင်အောင်လာလေးဝထားကြเนาะနံပါတ်ပေါ်လာလေးဒီရင်တက်တယ်ဆိုတာစိတ်တပฏิပါတိစိတ်အကျဉ်းကြီးတာဘာနဲ့ကြီးစိတ်ပฏิပါတိဆိုတာစိတ်တပฏิပါတိเนาะကောင်းတဲ့နဲ့ကြီးလဲရပါတယ်အဲ့တော့အနေပြီးတော့ဘဂဝါအရဟံ
ဝိဇ္ဇာသရဏတန်တံနောလောကဝိတုအနုတ္တရောပုရိတဓမ္မတာရတိသတ္ထာဒေဝမနုဿတံဘုဒ္ဓောဘဂဝါအဲ့တစ်ခေါက်ချပါနော်အဲ့တော့ညွတ်ရရှိပြပုံပေါ်ပြီးရင်းနေတယ်ဒီနေ့တထောင်ရပါတယ်တွားရင်လာရင်နဲ့အဲဆဲဆိုတထောင်ရတရားတသိန်းပေါ်အဲ့ကာလအတွင်းမှာကမပါဘူးရုပ်ရှင်ပွင့်လာနေမထည့်ရဘူးရှောင်ရတယ်မေတော်မှုတွေလည်းရှောင်ရတယ်ဘုနဲ့စောစောထမဘာတိလခံတော့လက်တွေပြင့်ဓမ္မစကြာပဋ္ဌာန်းတွေပူဇော်ပြီးအမြဝေရတယ်လို့ရတယ်နဲ့လည်းမလားလောက်ကြည့်ပါရပောင်းတရားပြည့်လို့မှအကျဉ်းမကြီးဘုန်းကြီးလာပြောတယ်တကယ်ကြည့်ပါတယ်သူတက်ကလေးအကုန်လုံးကဘုန်းတော်ဒါသာပြောကြရှောက်ကြတယ်ဝေးကြည့်သွားပြီဗျာကလေးတောက်ဆိုရင်ယောက်ျားမသိဘူးတန်ခမ်းကျော်တို့အရွေးလေးဆင်းရပါတသိန်းကျော်တော့တသိန်းခွဲတင်နေတာအဲ့တော့ယောက်ျားခွန်တော်ပြတာဒိဋ္ဌံခွန်တာပေါ့နော်အဲတသိန်းပြတဲ့နေမတင်တယောက်ကတကင်းအဟောင်းရောက်လာပြီစကားပြောရင်းနဲ့အပြန်သွားတော့သူ့ပြို့ဟာဆက်ခဲ့ပြီလို့ပြောတယ်အပြန်ပြမပေးနေငါအပြီးပေးတာလို့ပြောတော့ဟိုရင်အံ့ဩစရာကောင်းရင်ဒါတကယ်ကြည်ပါပါလေနားလည်မလားဘုလုံးမဝရတာနော်ကောင်းပြီဒါတက်ဒီအများကြီးရတာတခုပါမသိတော့ဆက်မဲ့ပေါင်းမယ်ကဲသွားလဲအောင်နော်80ဖြစ်မယ်ဘယ်လောက်ကျန်တော့အဲအမှုခင်းနေပေါ်လိမ့်မယ်ဒီထားကြနော်ပြော့ပါးတွေကိုရှော့ကြပါပြော့ပါးတွေကမျက်တော့တစ်ခါမတော့တော့တည်းတနေ့လောက်ပြောရတယ်ကဲအကုသနဲ့လာများလားဒီထားကြရှောင်းကြနော်ကောင်းကဲထက်မဲ့လိုက်ပေါင်းမယ်80ဆိုဘယ်လောက်ကျန်တော့အဲထောင်မှကျတဲ့တာမျိုးတဲ့တဲ့စအမျိုးလေးထောင်ကြမှာဘယ်လိုယုံတော့လားမိဘချမ်းသာတယ်အတွတ်သူမိဘပြန်မှာအရင်အများဆုံးအားကြီးတော့သူရညံ့တော့မှတ်ပါအောင်နော်အခုတော့ကြိုးပေးရဆိုတာတဲ့စိတ်ကူးလွယ်တာတဲ့ဘာလဲနော်မဟုတ်တာကိုကြိုက်တာမကောင်းတာမှလှုပ်ရှင်နေပေါက်လာတာအခုကြိုးပေးတယ်ခေါ်တယ်အရာတောက်ချင်တာနဲ့ပိန်းစားချင်တာနဲ့အာချဲထိုးချင်တာနဲ့ဒီကအကုန်ထည့်ရတယ်ဘုရားလုတ်ချင်လာတာအောက်တို့ကျိုးပြည့်တယ်ခေါ်တယ်ဘုရားရှိခိုးကြပြင်းတယ်ဖဲနဲ့သွားပါဆိုမသွားခြင်းဘူးအဲ့ဒါတော့ကုဏ္ဏပွားစဉ်ပါဇက်မဟာခြင်းဘူးထင်ရှားလျှောက်ပြောဆိုပြောခြင်းတယ်အဲ့ဒါအောက်တို့များနေပြီသဘောပေါက်လားဟိုတိထာနော်အဲ့တော့အဲ့ကလေးကလည်းချဲသွားထိုးတာစီမံချက်ကလည်းစောက်ပန်းတဲ့အချိန်ဆိုတော့သူ့မိလဲမျိုးကစံပြတ်သူထောက်ချောင်းလာချခံရတယ်မေတ္တာပို့လို့မနိုင်ဘူးဟိုမေတ္တာပို့ကိုဓာတ်ပုံလေးလာပေးတယ်ဒါသာအေးတဲ့လှောက်ရတယ်ထွက်တဲ့အခါမှာပြန်ပြန်ရှိတာဟုတ်ထွက်လိုက်ရင်ဘုန်းကြီးမှာအဘိုးရမြားသွားရင်မရဘူးဒီကလေးငါမနိုင်ဘူးလို့စုံစမ်းစမ်းဆိုတော့မှမိဘတပါသူ့ကိုကြောက်နေရတာတအားများလို့တော့မေတ္တာလည်းမနိုင်ဘူးဟုတ်ပါရဲ့လားကိုမိုင်းဘယ်လိုခံရမှာလဲဟုတ်ကဲ့နောက်ရန်လုံးပြည့်ရအောင်နော်ဒါဒေဝရာကြီးကတက်တည်ပြေးသွားတာကောင်းငယ်ပြန်နေတဲ့နိုင်ရန်ဖောက်နေတဲ့ပုဂ္ဂိုလ်ကြီးကနောက်ဆုံးပဲမြေကိုမြူသွားတာလေသဘောလားဓမ္မတဘောမျက်နှာလိုက်ပါမလားဘုန်းကြီးကသူများတော့ပြောရင်ကိုရမှာလို့ရှင်ခိုးကြည့်ခိုင်းနေခိုးဆော့ဦးအောင်နေမဲ့ဗျာမရာဆိုရင်ဘုန်းကြီးပဲခံမှာပေါ့ကိစ္စမျက်နှာလိုက်ပါမလားကိုရမှာအဖို့ရှိကြည့်တယ်နဲ့လည်းမလားကိုရမှာတံခါးယူပါတယ်တရားမှန်ရတယ်မေတ္တာပွားရတယ်ခိုးလို့မှကိုရမှာပေါ့သဘောလားအချိန်တိုင်းတွေ့နေရင်အတွေ့အားလုံးသည်အဲ့မအောင်မြင်မှုဆိုတဲ့ပုံကိုရမှတ်တာတော့အတွေးတွေမှားလို့ဟဲ့လေလားမညာတဲ့ကိုစစ်စစ်တော့မအောင်သေးဘူးဆိုရင်ဒါတို့တော့လုံးနေပြီအဲ့တော့အာအများတော့ပြောတာပေါ့တိုင်းပါတဲ့ဖခင်ကဘုံတော့ပွားတဲ့ဖခင်ဟုတ်ဘူးငနဲ့လုံးနေလို့ပေါ့ပွားတဲ့အချိန်နဲ့ဘယံပရာနေတဲ့အချိန်ကများနေလို့ပေါ့အိခန်နေဆိုရင်ထင်းဟန်လျှောက်ပြီးဂိန်းနေဆိုဖုံနေကြီးနေချင်းကုံတာများမနေဘူးလားအောင်ရအောင်ရှိတယ်ဟုတ်ပေါ့လားအဲ့လုပ်တယ်ဆိုတာအတွေးရှိရင်တို့ရှိတယ်ဘုရားဖြစ်အောင်မေနေရောညာကြိုးစားရတာလေသဘောကြလားကိုမိုင်းဘယ်သူခံရမှာလဲဘုန်းကြီးကလမ်းပဲပြနေတာဖခင်လည်းလမ်းပဲပြနေတာကိုကျင့်မှဟိုရမှာမပေါ့ကြနဲ့နော်ကိုလုံးမှဟိုရမှာကြိုးစားကြပါနဲ့လည်းမလားအောင်နော်အဲ့တော့ဒီနေ့မှဘုန်းမတိခင်ကမှားတဲ့အမှားလဲမလားများမလားသူများပေါ်လဲအတင်းပြောချနေချင်တာပဲအမုန်းတပ်ပဲပြန်လာတာပဲမိကပေါ်တယ်မထင်တင်းသွားပြန်တာပဲဒါကြီးကများမနေဘူးလား
အဲ့ဒါကြီးများနေပါတာမက်ဖို့ကြီးပါနှောင်းလေးနေပဲတားတတ်တယ်ဒါတွေပျောက်ခြင်းကတဲ့ဘာလို့လဲဆိုရင်တဲ့ပြင်းမှန်းကပုဂ္ဂိုလ်ရှင်တိုက်ရိုက်တောင်းမှကြတော့ရမယ်ခွင့်မတားတော့ပါတဲ့တက်ခုံပေါင်းဆိုတဲ့ဘုရားတတ်တော်ကင်းရမှာကြတော့ရမှာတဲ့ဟုတ်ကဲ့နော်သတ္တတမြင်သားကတက်တည်ပြေးသွားတာနောက်ဆုံးဖေးပြင်းမှန်းတဲ့အခါအိတ်ကိုမရတော့ငရဲနမိတ်ကြီးမောလို့အဲ့မှာဆရာသူကကောင်းမှုနဲ့ဘုရားသာရောက်တရားနာတော့နာတရားနာဉာဏ်ခန္ဓာလေးဒါကြတော့သောတာပန်ဖြစ်မဲ့ပုဂ္ဂိုလ်တို့တော့ဖိတတ်တဲ့ကံတားထားလို့ကံအကျိုးပဲနားလည်သွားတယ်တဲ့ဒါလည်းတော့ဘုရားဓမ္မအဖြစ်အတွက်တောင်းပန်ကြတော့တယ်ပြည့်တယ်အများကြီးရောက်သွားတယ်ဟုတ်ကဲ့နော်ဘုရားကနားထောင်ပုဂ္ဂိုလ်စုပြုသွားတာပြမှတ်တန်ကတူတင်ခဲ့တာဘုရားအရင်ပြိမာန်ဆန်တော့သူ့အတွက်ဘုရားကြီးပြေးခဲ့ရတယ်ဦးစီငရဲမှာကဘာချက်မကြတော့ဘူးပေါ်တယ်နေရမှာအနည်း6000ပဲတော့ကုန်နေရမှာအနည်း6000ပဲကျန်တော့မယ်တို့လျှော့ရရလဲခေါ်တာပေါ့နော်အမြိုက်တက်တာပါတယ်ပြန်တက်တော့လဲပဲဘုရားကအသက်တို့ချက်တာတော့ပြည့်စုံအောင်မလားဖြတ်နိုင်မလားဘုရားကြီးပြေးကြရတယ်ကဲတောင်းမှာကတော့ရှုံးလားအဲ့မင်းရမင်းတို့မင်းကဒီထဲမှာဘုရားကိုဒီသွေးသိမ်းတရားပြုတဲ့ပုဂ္ဂိုလ်ပါလားယဟန္တာတတ်မိတဲ့ပုဂ္ဂိုလ်အမေတတ်မိတဲ့ပုဂ္ဂိုလ်အဖေတိုက်မိတဲ့ပုဂ္ဂိုလ်တန်ခါတင်းခွဲတဲ့ပုဂ္ဂိုလ်အဲ့ငါကဘလောက်တော့ဒီဘမှာမဲ့ဖို့မရနိုင်ဘူးတော်တော့ရရဲ့တတန်တော့ရောမယ်ကျန်တဲ့ပြင်ကတော့ကျေတယ်လို့သာယုံကြတော့နားလည်မလားအဲ့တော့ကြအောင်နကျေးဇူးမြင်ရင်မေတ္တာပေါ်သည်ကျေးဇူးပြရင်မာနမိဘနှစ်ပါးဓာတ်ပုံတော်မှာကြည့်နေတဲ့အတွင်းနဲ့ပါเนาะငယ်တုန်းကအကြောင်းလေးကြီးဘဝင်ဆောင်ရတာဆက်ပါတာနေကြီးအင်းကျင်ငယ်တွေတုတ်တင်ပြတာဒီသမီးခုနလျှောက်တွေးနေမယ်ဆိုရင်ဓာတ်ပုံတွေကချစ်စရာကောင်းမလားဘူးလားအဲ့လိုပဲဖခင်ရဲ့ရုပ်သားတော်ကြီးကတက်ရှိပြရပဲအဲကျေးဇူးတွေကိုသိမှဘုရားပေါ်ပူခြင်းရောပါပူချက်မှာဒီမှာကတော့ရတာနော်ဒီဘုရားရှင်ကိုယ်တော်မြတ်ကြီးအလုံးတော်ပေါ်ပြန်ကြည့်ရတယ်သူမိတ္တရည်တွေပါတယ်ကတကယ်ဆိုရင်နိဗ္ဗာန်ရမယ်ဆိုရင်ရပြီလားတော်တော်အာလုံးတနာတော်မူလို့ဘုရားသူ့ကိုအာနာတဲ့မေတ္တာကြီးခဲ့တာဖက်တန်းခဲ့တဲ့အချိန်ကာလလေးတင်ချိန်နဲ့အဲ့မှာပါရင်ဖြည့်ဆိုတာကဥစ္စာပြီးပါအမယာနဲ့အင်္ဂါကြီးနဲ့အတဲ့တဲ့ပေးစွန်နာဆိုတာချားမှုတပည့်သားစိတ်တိုင်းကြပြောအောင်ခက်ခဲနေဖြည့်ရှင်းပေးတဲ့နေရာမှာတဲ့အရင်လိုရင်အသက်ပါပေးတာတဲ့တိုင်းပြီလဲစွန့်အာသာသမီလဲစွန့်သတိမဲစွန့်တာနော်အဲ့လိုအားရဖြည့်ခဲ့တာနေတင်ရှင်နဲ့ဘယ်တော့တော့အဲ့တော့တိပိနဲ့မျိုးစေလို့နော်ဘွားဆက်ဆက်အားပြီးနောက်ဆုံးပဲဘွားကြတော့မှလက္ခဏာတော့ဘယ်လောက်ရတာတော့အဲ့တော့မှဘုရားညွန်တော်ပွင့်လို့ဘုရားဗုဒ္ဓဖြစ်တာတဲ့အဲ့ဘာကြီးဖြည့်တဲ့ခါမှာပြည့်တဲ့အချိန်ဆိုရှိရမှာပေါ့အဲ့ဘယ်ချိန်မှာပြည့်လဲဆိုတော့ဝိတ္တန်ရာမင်းဆက်ပါအဲ့ဘက်မှာပြည့်သွားတာတဲ့မြေမှုဩဘာသာဆိုတာဘယ်ကြီးတဲ့ပြန်ကြည့်လိုက်တော့တမင်းနဲ့တာလှူတဲ့အခန်းလို့သိရတယ်တမင်းနဲ့တာစေမျိုးတော်လှူမိလို့တိုင်းပြအနှင်ခံရတယ်ဒါဆို၄ရက်တော့ရောက်တဲ့အချိန်တနေ့မနေ့မိဖုရားမိဒီဖုရားတိတိရှာထွက်တားဖတ်တော့ကြံခဲ့တယ်တဲ့တားတော့ဇာတိတဲ့တမိလေးကနာစဉ်မင်းတို့ဆိုင်ကိုခေါ်တာတမိလေးအသက်က9နှစ်လို့ပြောပါတယ်အတားလေးတက်တော့ရမထားဘူးကြီးတယ်ဆိုတော့3နှစ်လောက်ခွာပေါ့နော်10နှစ်ထပ်မှတ်ပေါ့အဲတားဖတ်3ရောက်တားတော့ဇာတိကရာဟုလားအလောင်းလျာရာဟုလားမိလေးကနာစဉ်ကဥပ္ပလောထေဒီမှာအလောင်းလျာလို့မှတ်တာဥပ္ပလောအလောင်းလျာနော်အဲ့ချိန်မှာအသက်80ဝန်းကျင်နဲ့အယုတ်ဆိုးဆိုးဘေးရင်ပုံနာအိုကြီးရောက်လာတယ်နာမည်ကပါတယ်လို့သူဇက်ကနော်
သိပ္ပတနာကအကျွေးနဲ့တင်းချာဇီးတယ်လေး16နဲ့မိတ္တာဘုံနဲ့သူအသက်80နော်ဇီးတယ်လေးကလိမ့်ပါတယ်တူအရန်ပျော်နေရတာဒီနေ့တော့ရေကဆင်းတဲ့အချိန်မှာရွာလေးကဒီမှာမနာလို့တော့လောင်ရတာငိုပြီးပြန်လာတယ်ပြန်မထွက်ရဲတော့ညွန်ရှာပြီးကျုံမရှိရင်ပေါင်းတော့မပေါင်းတော့ဘူးပြန်ရမယ်ဆိုတော့ပုံနာရတောင်းပါနဲ့လက်ကြီးတော့ပဲနည်းလေပြင်မဟုတ်တော့ငွေရမရှိတော့ဝန်တိုင်းလို့ပါလို့တောင်းပန်တဲ့အခါမှာပဒဏ္ဍာမင်းရအကုန်လှူတာတဲ့ပဒဏ္ဍာမင်းရအကုန်လှူတာအမိနဲ့သားကြံနေတယ်သွားအလူခံကြီးခိုင်းတော့တာပဲပုံတိုင်းစဉ်းစားတယ်ဒီတိုင်းနေနဲ့တမီးစိတ်ကြီးဆင်းသွားရင်ငါဘာပြက်ပြီတဲ့သွားတာမှအမျက်ရောက်မှသူကဘာရိတ်ခါကြောက်တယ်သွားတော့တာတဲ့တက်တရားလည်းအဲ့လိုပုံကိုစောင့်ရတာနော်ရောင်ရောင်အတုံးပေးတာပေါ့ရောက်တော့အဲ့အကြောင်းပြောပြီးတော့သူလှူပါလို့တောင်းတော့တာပဲအလောင်းတော်ကြီးရဲ့ကြီးပြီလား။အော်ဒီကနေ့ငါဘုရားစုပြည့်ပြီတဲ့ဘုရားစုအဲ့ငါရှိုးရချင်ရှိပါတယ်။သုတောင်းပြည့်တယ်ဆိုတော့လည်းမဟုတ်ဘူး။ဖွဲအားအားကောင်းမှပြင်ပါဦး။အဲ့တော့ဒီညာသင်္ကန်းသာယူပါနော်။ပစ္စည်းတစ်ခုအထောက်ပံ့တစ်ခုကတရှိတဲ့မဲ့ကို့အတွက်ညာနုံ50လောက်အရေးကြီးမယ်။ဒီနဲ့ချမ်းသာနေရတယ်။ဖွဲသားနဲ့အခက်အခဲရှိနေတဲ့အဲ့50တန်ဖိုးရှိရချမ်းသာပြည့်တဲ့ပစ္စည်းနဲ့မှပြည့်လိုက်မယ်ဆိုရင်တဲ့စွန့်လိုက်ပါတဲ့စွန့်လိုက်ရင်ကိုယ်မှာပက်လက်50ဖြစ်မသွားဘူးလားအဲ့ဒါပြန်ဖြစ်ရမှာဖြစ်တော့ဟာကိုယ်ကိုယ်နဲ့သူစိတ်တဲ့ဖက်သားစိတ်နဲ့ပျော်တာလေးကိုပြန်နှုံးသွင်းရတာပီတိထရတာအဲ့ဆိုအနကမှာစွန့်50ဝမီရနှုံး50အောင်းပြီးတော့မှကြပါအဲ့တာသမိကြတော့ဟာညနှုံးပြည့်လေးတွေ့သားရှင်ကကိန်းတော့ဟာသောဆိုရင်ဖြင့်ဝက်လက်ကရန်နှုံးပြီဖြစ်မသွားဘူးလားပုံနာဘက်ကနှဲ့ပြီးတော့ဒေဂသာပြီးပြီဖြစ်လိုက်အဲ့ဒါရန်နှုံးပြီဆွဲရဖြစ်သွားပြီတောင်းဆိုတော့ပြည့်ပြီလို့လောက်တာတည်တာတဲ့တာသမီးအလူခံရဲတဲ့ပုဂ္ဂိုလ်ကလွယ်ပါမလားအဲ့ဒီကရသွားပြီတဲ့အဲ့မှာဝန္တန်လို့သူမဲလို့ပြောတော့မှာပဲတမီးနဲ့ဒါကြောက်နှုံးလို့ပုံညာနောက်ဆုံးမိစောင့်နေကြတပားရေကန်လေးတွေကိုလောက်ပြန်ချီရနဲ့ဆင်းတဲ့ကျပဲကလေးကောင်းမှုပုံညာတယ်အလောင်းတော်ကြီးကအကုန်တည်တာ ਉ အဲ့တော့ခြေရည်မြင်းတော့တည်တည်ဖြစ်ရေကန်မလှမ်းမကန်ကရက်ပြီးတော့အားဘုန်းတော်အားလုံးအတွဲအမိရှိခဲ့တာတားတော်ဇာလီခမဲတော်ရဲ့ပါရမီကိုဖြည့်ပါကွယ်ပါရမီပြည့်လို့အမိတ္တညံတော်ရရင်ဖြင့်ဘုန်းကြီးတို့ဝင်ပါတတဝါအားလုံးကိုတဲ့အပယ်လို့နိဗ္ဗာန်ရအောင်လမ်းပြခဲ့ရမှာပါသားတော်လေးလည်းနိဗ္ဗာန်ရောက်ပို့ပါ့မယ်လို့ပြီးပြီးတော့သားတော်ငိုပြီးတက်လာရတယ်။ညာဘက်ခြင်းဘုရားနှစ်ခုချီငိုပြီးပြောတော့နေတယ်တဲ့။ညမန်လေးရောလို့ပြီးတော့တတ်တော်တွေဟာကြောက်တတ်ပါတဲ့ခမင်းတော်လို့ဖြေတယ်တဲ့။ထဲမှာမထည့်ချင်တာ။ဟောရဗျာနဲ့တမိနေကနာရေခမင်းတော်ကြီးရဲ့ပါရမီကိုဖြေပါကွယ်။ပါရမီပြည့်လို့တပိတညာတော်ရရင်ဖြင့်ဘုရားဝန်ပါတတ်တော်အားလုံးအပယ်လို့နေပါရအောင်လမ်းပြခဲ့ရမှာပါ။ဒီလေးလည်းနေပါရအောင်ပို့ပါမယ်လို့ပြည်ပြီးပါ။ဒီလေးလည်းငိုပြီးတက်လာရပါတယ်။လွတ်တဲ့ဘဲဘက်ချင်းမပေါ်တစ်ခုချီကတော့နေကြတယ်ငိုနေကြတယ်။အလောင်းတော်ကြီးလည်းပုထုဇဉ်နဲ့မခံစားနိုင်ပါဘူး။လင်းယောက်ကြောပေါ်မြည်ကြပါသေးတယ်။ပြီးတော့မှကြေးဖြတ်နှစ်သိမ့်ပြီးပုံနာနဲ့အပ်ပြီးရ။ငါကြီးတမိနဲ့တာမချစ်လို့မဟုတ်ပါဘူးလေမချစ်လို့အလုံးသေးဖို့အတက်လိုချစ်တာပါတို့တော့တတ်တော်အားလို့တို့တော့ကုန်ပါတယ်နော်ကဲတင်နေတဲ့ရှိတဲ့အပိဓာညာတော်ကြီးကိုပိုမြတ်လို့တော့ကြောင့်တဲ့ဆွမ်းအားဖြစ်နေတဲ့လူသာဖြစ်ပါတယ်လူပြီးတဲ့အခါရေတဲ့ချတဲ့အခါမှာတော့ပုံတိုင်းပျော်သွားတာသူပျော်ပဲရေတဲ့ချတာမြင်းအစုံကြီးစွာတုံ့လုပ်တယ်ငြိလုပ်တာတယ်နော်သူအောင်သားပြီတဲ့ပုံနာသူလည်းပိုင်းသွားတော့ຫນွေຈູປະຊັດແນ່ກ້າຍဖြັດອັດຕະບັດສີປູຊີດະຊະແກງຊິຫາທາດີແກງຈູຍ້າຍຂໍຕົວລະບະລັມມະກະອະນິມິດເນຍາຈາတော့ຍ້ອງແກງແນ່ປົ່ງນາຍີຍາອောက်ເພເລ່ງຈາຕົວລະແຕ່ຈີໂລເມ່ຕົວແດ່ດີມຍາດອກດີໂລຍາມແມ່ມອງແມ່ຫນຽວແມ່ເລີດີຜຸດອະລ້ອງດໍທັນປ່ຽນປີ້ລະຈາລະລ້ອງດໍຈອງແນ່ຈောက်ພຽນມາຕິມເລຄວຍຈັນແກ່ລະအဲ့မှာပေါင်းဖက်စီကို
လုံလုံပြီးတော့ငွေရဲနဲ့မထဲကိုတောင်းမှန်ရရိတ်ခံထားတာကြောက်ပြီလေ။ဒါပုံလိုက်ထားတာမြင်တော့ဒါတော့ခမရရဲ့ဒါတော့ထဲရင်ထဲပါညီမလေးငယ်သေးလို့ပါနဲ့တောင်းမှန်သေးတယ်။မရပါဘူးပုံသားကပြန်ပြီးချီနှောင်ဆဲဆိုရိုက်နေခေါ်သားပြန်တော့မလန့်မကန့်ရောက်တဲ့ခါမှာသမီးလေးကတောင်းမှန်တဲ့အတိုင်းကြားလိုက်ရတော့တဲ့။အလုံးတော်ကြီးမခံစားနိုင်ပါဘူးတဲ့။တရားဟောရင်ဘုရားဇတ်တော်ဟောရင်တဲ့ဘုရားရှင်ကချက်သားလိုထိုးချိန်နှုန်းကငါဘုရားအလောင်းတော်ကြီးရဲ့နှလုံးအိမ်တဲ့အေးတယ်မတင်ရနဲ့အမတန်ပူဇော်ပါတယ်အမတန်ဘလောက်ပူလဲမင်းဖြစ်တန်အရေးကြိုးတဲ့ဘေဘဲဟိုတဲ့မှာထဲ့ထိုးခံတဲ့တန်ရည်တန်တွေလည်းလိုပဲလုံးပူတာကြောင့်ထက်တန်ဝင်တဲ့ကမိဘလိုဖြစ်လာတာတဲ့ဘာဖြစ်လာလို့မျိုးလုံးကလည်းပဲတွေးနေကြလာတယ်တဲ့မိအစားတွေးနေကြတာအဲ့လိုပူပါတယ်ပူလောင်နိုင်ကြီးကိုအလောင်းတော်ကြီးဘလို့ကြော်လာကြလဲဆိုတော့ဆရာတော်များဆုံးမကြတယ်ဟိုရှင်းရှင်းရဘုရားရှင်တွေမေတ္တာကိုကြည်ညိုတာပါတဲ့အော်ဘုရားဆိုတာဒီအတ္တသမီးတူကောင်းဆိုင်ဆိုတဲ့ကျင်းမြောင်းတဲ့မေတ္တာနဲ့ဘုရားရင်တာဟုတ်ပါဘူးတဲ့နတ်မိသားစုကောင်းဆိုင်ဆိုတဲ့ကောင်းဆိုင်လေးနဲ့ကျင်းတဲ့မေတ္တာနဲ့ဘုရားရင်တာမဟုတ်ကြဘူးတဲ့ဘာချမချတို့တို့လေးနဲ့အတားကွာတာနော်အဲငါမျိုးဒါငါတိုင်းပြီးငါကပါဆိုလည်းပဲအပိုင်းချာပါလို့ကျင်းမြောင်းမေတ္တာခေါ်ပါတယ်ငါဆက်ကြောင်လားဆိုရင်အပိုင်းချာရှိတယ်ကျင်းမြောင်းနဲ့ခေါ်ပါတယ်အပိုင်းချာမဲ့မေတ္တာကြီးတွေနဲ့တတ္တဝါအလုံးပလုံးသားတွေအေချမ်းတို့မြောက်ချမ်းအတွက်ဘွာလူမြောက်အတွက်ကျင်းမြောင်းရဲ့မေတ္တာရင်းနဲ့ဘွာရင်းကြတာပါလားလို့မေတ္တာဖြန့်ချလိုက်တာတဲ့ညာနဲ့မှာပုံသားရဲ့တာရဲ့မရှိတော့ပါဘူးတဲ့ခဏအမှုလင်းသွားပါတယ်သာပူကြပါကျူးကြပါပိတ္တကြီးမားတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးဟာ55ပါမနေမနာလမ်းပြပြီးတဲ့အပြင်ဘုန်းကြီးတို့အားလုံးတဲ့ခန္ဓာကိုယ်တော်ကိုတော့ဓာတ်တော်ဖြစ်နေထားပေးခဲ့တယ်ဓာတ်တော်ဘုရားကိုစားပါပဲဓာတ်တော်ကိန်းတဲ့ရုပ်ပါလို့နော်လိုက်ဆိုကြပါအရဟံအစဘဂဝါဆုံးကိုပါတော်ကောင်းသောအပေါင်းတို့နှင့်ပြည့်စုံနာမူ၍ကောင်းသောအနန္တဉာဏ်တော်အနန္တမေတ္တာတော်အနန္တတကူတော်အနန္တတို့သည်ဟောဒီပင်ချင်းအလင်းပွေ၌ခရအဖြစ်သို့ရောက်သည်မှယနေ့တန်အောင်ပတ်ဆက်ဘဝပြန့်နှံ့တက်လျက်ရှိပါ၏ပတ်ဆက်ဘဝပြန့်တက်လျက်ရှိတော်မူသောဘုန်းတော်ဉာဏ်တော်ဘုန်းတော်တကူတော်မေတ္တာတော်ပန်းရှင်ဖယားရှင်ကိုယ်တော်မြတ်ကြီးဘုရားဘုရားတိတော်သူအားတဏှာတစ်ဖြင့်ပူဇော်ကြောခွင့်ကိုပေးတော်မူပါဘုရားတိတော်သူသည်တန်တရာအစမစ၍ယနေ့တိုင်အောင်ဘုန်းကြီးသူကြည်မာကြကုန်သောသမ္မာသမ္ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးတို့ဤအပေါ်၌ပိစေကဗုဒ္ဓအရှင်မြတ်ကြီးတို့ဤအပေါ်၌အဂ္ဂတာဝကမဟာတာဝကယဟန္တာအရှင်မြတ်ကြီးတို့ဤအပေါ်၌ခဂရိတာဝကယဟန္တာအရှင်မြတ်ကြီးတို့ဤအပေါ်၌ဒါဘုဒ္ဓမြတ်ပါအောင်နော်ဓမ္မတဗုဒ္ဓဘုရားရှင်တို့ဟာ၄တင်ခြေနဲ့ပိစ္ဆာဗုဒ္ဓမြတ်၄တင်ခြေနဲ့ဘာတည်း
ဘုရားရှင်ပြီမှာလက်ဝဲရာ40လက်ရာရာ40ခေါင်းဆောင်တစ်ပါးရှင်ဘောက်ကလန်နဲ့ရှင်တိုင်းဘုရားအဲ့နှစ်ပါးဒီတတင်းချေနဲ့နှစ်ပါးတည်းရန်နဲ့98ပါးကတော့မဟာတဝကခေါ်တယ်ဟိုနှစ်ပါးကအကမဟာတဝကခေါ်တယ်နော်မဟာတဝကတွေကကဘာတသိန်းဖြစ်ရတယ်အယောယဟန္တာကျတော့ပရိတောကခေါ်ပါတယ်ကန့်တတ်ချက်မရှိဘူးဓမ္မတာနော်ဆိုပါအောင်အာယေကံပဇိကံမနောကံသုံးမာသောကံတို့ဖြင့်ယမမိတိရှိခဲ့ပါသောထိုအပြစ်တို့ကိုရောက်ပါစေခြင်းအကျိုးမှယုတိမြတ်တို့လက်ဆောင်မူ၍ရှိခိုးပါ၏ရသဗျာစေတရုခနာမိမိနဲ့ဘုန်းနဲ့ဘုရားရှင်ရဲ့ခြေမူတော်ထိတဲ့ဘုံအနာဖောပြီးတော့လည်းအေးလာအောင်ကြတော့ကြပါဆက်ပူတော်ရအောင်ဒီကားတို့ဒီသန္တရာအစမစ၍ခဏိတန်အောင်ဘုံကြည်စုအိမကြကုန်သောမိခင်တို့ဤအပေါ်၌အခင်တို့ဤအပေါ်၌ကာယကပစီကမနောကအုံမာသောကံတို့ဖြင့်ယမမိတိရှိခဲ့ပါသောထိုအပြစ်တို့ကိုရောက်ပါစေခြင်းအကျိုးငှံဒုတိယမြတ်တို့လက်ဆုံးမိုး၍ရှိခိုးပါ၏မြတ်စွာဘုရားဧတာရုခတမမိနဖုနဲ့ဘုရားရှင်ရဲ့ခြေမူတော်အထိနဖုနဲ့ထိတဲ့ပုံဖော်ပြီးတော့ဒီလိုအရာခေါ်တော့ကြပါတို့အားလို့ရှင်ရတဲ့အပေါ်မှာရုပ်ပွားလို့ရတဲ့ပြဖူးလို့ရပါတယ်နော်နဖုနဲ့ရှင်မူထိတရားခေါ်တော့ကြပါရောက်ရင်မြတ်သမီးလည်းတက်လို့ရပါတယ်နော်ပူဇော်ကြခေါ်တော့ကြပါပြန်တပါရှိတဲ့တော့နေ့စဉ်နေ့စဉ်တပူနဲ့ရှင်မတိခေါ်တော့ကြပါပြည့်လဲပြည့်စုံကြပါအေးမခေါ်တော့ရုံတော့ကြပါမလားဒီကပုံမှာပြတော့မှမေတ္တာမပြည့်စည်ရအောင်နော်အဲအောင်ဝိဒါတို့ဒီတန်တရာအစမစ၍ယနေ့တန်အောင်ဘုံကျေစုကျင်းမာကြကုန်တော်လိမ္မာစီရန်ကျိုးကြောင့်ပြ၍ဆုံးမပေးတတ်သောဆရာသမားတို့ဤအပေါ်၌အစာပေတွင်ကျင်းကျင်လိမ္မာအောင်အတဝိပညာတွင်ကျင်းကျင်လိမ္မာအောင်သင်ကြားပေးတဲ့ဆရာသမားကျေးဇူးမများဘူးလားမြမရအောင်နော်တိလကုံသမာဓိကုံပညာကုံတို့ကိုဖြည့်ကျင့်လျက်ရှိကြကုန်သောလူပုဂ္ဂိုလ်ယဟန်ပုဂ္ဂိုလ်အရိယာပုဂ္ဂိုလ်တို့ဤအပေါ်၌ဒါအရတမတိလူကြရတယ်နော်ဒါတခုကြတော့ယဟန်တန်သွားပြီအဲ့ဒါမှကြည့်ယူလို့ရပါတယ်လို့မှတ်ထားနော်။ဘုံကျေးဇူးကိမာကြကုန်တော်တရားဓမ္မတို့ကိုဟောပြောပြတတ်ဆုံးမတော်မူကြတော်တရားဓမ္မတို့ဤအပေါ်၌ထမင်းတလုတ်ရေတမုတ်စသည်ဖြင့်ဧကံချင်းမြေဧကံချင်းမြေထောက်ပံ့ဘူးသော
ကျေးဇူးရှင်ပုဂ္ဂိုလ်တို့ဤအပေါ်နာအာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိသည်ရှိခဲ့ပါသောတို့ပြည့်တို့ကိုကြပါစေခြင်း ကျေးဇူးမှာရိုတိမြတ်တို့လက်ဆောင်မူ၍ရှိခိုးပါ၏။မြတ်စွာဘုရား။သာဓု။မိမိနဲ့ပုံနဲ့ဘုရားရှင်ရှင်မှုတို့ထိတဲ့ပုံပေါ်ပြီးတော့လည်းအေးအောင်ကြတော့ကြနော်။ ဖျားရှင်မမကျွန်းတော်တို့အားဘာစီဆောင်ရည်တဲ့ပက်ကနေဒီကုန်းထားတဲ့ငမ်းမောင်ရဲ့ဖျားရှိဖို့ပူတော်ရအောင်နော်။ငမ်းမောင်အောင်မြေ
ကိုယ်တော်ပီတိအပြည့်နဲ့ထူထောင်လို့ရပါပြီ။ဤကဲ့သို့ရှိခိုးပူဇော်ပူဇော်ပူဇော်မဲ့လျော့ပူဇော်မဲ့လျော့ရောကြရသောကာမှုကံစေရဏတတ္တိအဟုံတို့ကြောင့်သမီးသားတို့သည်အလုံးစုံသောဘေးရောဂါအန္တရာယ်ဆန်းစေပါသို့မှကင်းဝေးပြည်လင်မြတ်စွာဘုရားရှင်ဟောကြားတော်မူသောသစ္စာလေးပါးမြတ်တရားကိုကောင်းစွာသိမြင်နိုင်၍ဖွဲ့သုံးပါမှသုံးပါမှတော်မြတ်နိုင်ရပါစေလောကီမင်္ဂလာအပြာပြာတို့သည်လည်းစိတ်ကြံတန်းတောင့်တတန်းသိမြင်လွယ်ကူစွာပြည့်စုံ၍နှလုံးစိတ်ဝမ်းသင်္ကြန်ရပါစေသာမြတ်စွာဘုရားအသိရောနော်ဣမာယဣမာယသမာအလုံးတကအမြတ်ဝကြရအောင်ဤသူပြုရာရပ်ပုံညာညာ